ရုပ်ရှင်များနဲ့ဗီဒီယိုစနစ်များအပြင်အခြားစိတ်ဝင်စားစရာများကိုအာမန် Entertainment YouTube Channel မှာဖန်တီးတင်ဆက်ပြီးသွားမှာဖြစ်ပါတယ ဒီလိုလိုက်ပါ
ဘာပြရည်ကြည့်တာပြောလို့ငါတို့ကုမ္ပဏီရဲ့လိုဘုံနဲ့ကလန်ဒါထုတ်တာငါရှူရင်းပေါ်မှာလာလို့ရိုက်ပြီတော့ဟဲ့အဲ့ငါနိုင်မို့ဘူးကွာမတော်ဝင်ရဲ့ဆိုတော့ပချီဆွဲမှုတွေပြန်ပူဆွဲမှုတွေရိုက်တာသိပါလေဒါပေမဲ့နေရိုက်ထားပုံလေးကအရင်နောက်အောင်အားကြည့်လို့ဒီထက်တဲ့ပုံလေးတွေရှာကြည့်လိုက်ရဲ့ပြည်သားမယ်နော်ဘယ်လိုပြောင်းဖိုင်းတော့လုပ်ပေးရအောင်ဟဲ့ဒါပြစ်စားမှုပြတ်သွားဂျုံမှုတယ်လိုက်ခိုင်းပြရတယ်သူရှိတယ်သိလားဂျုံမှုတယ်လိုက်ခိုင်းပြတော့ကြောင်လာကြရတာပဲကြည့်ဆွဲလို့တောင်းမှာနော်။ရတယ်ပါ။ဟောဆိုခိုင်းတယ်ပေါ့။ဘာမှမပြောနဲ့။နော်။ငါခိုင်းတာလေကိုအစင်ကြီးအောင်လုပ်ဒါပဲ။ပစ္စည်းတွေပို့လိုက်လို့သွားဆက်နေတာ။ချယ်ရီကတော့ company cleaner ထုတ်ဖို့သူ့တငယ်ချင်းစီသွားတယ်။တူရင်းညကတော့လိုက်ပါတယ်။တယောက်နဲ့တယောက်အပြစ်မရှိအောင်ပြောတတ်ကြတာ။အပြစ်မရှိအောင်ပြောတာမဟုတ်ဘူး။မမကြီးရဲ့အလောက်ကတကယ်ဟုတ်လို့လောက်တာ။အဆက်ကလေးမှမနာရ။အခုလေထုံးထုံးသွားချာဟိုးယူကျဲမှုတက်ကူတို့ကြီးရောက်တယ်။မိဘကြီးတို့ကတကယ်အလုံများနေတာလား။အလုံများကြအောင်စောင်းနေကြတာ။ဒီမှာချယ်ရီတမိကြောင့်မမကြီးတည်ဆုံးတော့။မမကြီးကအတင်းထိုင်ခိုင်းလို့ company မှာထိုင်းနေရမယ်။သမီးဟာတချင်းနေအစိုးရတွေကလွယ်ဘာကူမှစိတ်ဝင်စားဆိုတာမမေသိတယ်။မမေကလည်းဒါကတော့လူတယောက်မှသူ့ဝါသနာရဲ့လူရှိရပဲဟာ။အခုလည်းအလုပ်လို့တာဝန်ကြီးအောင်လုပ်နေရပဲလေ။သမီးမမေကသမီးဘဝရှင်လှလှပပတင်းတင်းတည်းရက်နေနိုင်လို့လက်ကျင့်ပေးနေတာနော်။စိတ်ချမိုးလင်းကနေမိုးချုပ်ဒီကုမ္ပဏီပါပဲထိုင်ပါ။ဟာလေညီရပါငါ့ကိုရွေးတယ်။ရွေးတာဖို့ပါဦးမရဲ့စိတ်တူနေတာမှပျော်စားပါ။စမ်းစမ်းမသမီးတပတ်ခါကြရင်ဂျပန်မစ္စတာနာကာတာရန်ကုန်လာလိုက်မယ်။အဲ့ဒါမမီဂျပန်မှာဆေးသွားကုန်တော့အဆက်ဆက်ရသူကကူညီပေးထားတာ။ရန်ကုန်လာလို့ရှိရင်လေစိတ်ကိုတမီသွားကြို၊သူသွားကျင်တဲ့နေရာတွေတမီလိုက်ပို့ပေး။ဟုတ်ပြီ။ဟာမမီကလည်းလွယ်လိုက်တာလင်းစိတ်ကိုသွားကြို။တမီကဂျပန်စကားမှမပြောတတ်တာ။ဟမ်။တမီကကုမ္ပဏီတစ်ခုလုံးအုပ်ချုပ်နေတဲ့လူတယောက်ပဲ။ဒီကိစ္စကိုဖြေရှင်းဖို့နီးလန်းတစ်ခုတော့ရအောင်ရှာပေါ့။ဟာ။လုံနီးနဲ့ပြန်ရအောင်ခေါ်။ဟောတော့ဟာစိတ်လေဂျပန်စကားမပြောတဲ့လူလင်းစိတ်တော်ကြီးဂျပန်ကြူခိုင်းနေဟင်းမလုပ်ရမလဲစဉ်းစားစမ်းစဉ်းစားစမ်းဟာဟုတ်ပြီထွန်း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 ဒီကောင်ဂျပန်စကားပြောတတ်တယ်ဒီကောင်စီကိုဖုံးဆက်ရမယ်ဟဲ့ငါနင့်ပညာကိုဂုဏ်ပြုခြင်းလို့ညစ်ကားလားဒါအမှုစရကျေဆိုးတယ်မောင်ငါ့ရဲ့ပညာရဲ့ဂုဏ်ပြုနင့်ကဂျပန်စကားကောင်းကောင်းပြောတတ်တယ်လေဂျပန်မိမဲ့ဧည့်တယ်လားမင်းလေငါ့ပညာကိုဂုဏ်ပြုပါလားငါ့ကိုခိုင်းစားပါအဲ့နဲ့လင်းကွင်းကိုလိုက်ကြိုးပေးစမ်းပါရဲ့နော်ဘလောက်ခိုင်းတယ်ညားတယ်ကျော်နဲ့မေမေမေမာဇလာတို့ကဆုံးအောင်လာတော့အတော့ကြိုးပေးမယ်ဒါပေမဲ့လည်းလိုက်ရお迎えに来たんですか。はい。あ、私ミスター中田の娘ユミです。あ、彼はバンコクに残りました。はい。お、お、お、ネメジョが来てミスター中田へ邪魔あれ。とあろうしとバンコクまで来て、とべらだあれ。ユミと呼れ。はじめまして。とやわなばれで。Nice to meet you。あ、はい。ミスター中田の友達、ドミャテンさんの娘メスチェリーです。私はチュヌンです。はい。はい。あ、よそごめまい。行きましょう。チェリー。ジャパンマリアロラやな。ちまをラでぴょだ。チーズてまれ。は？や。おまずかったでな。ぴよは。ကောင်းကောင်းပြီ။မာစကားတော့တော်တော်ပြီပြီတော့ပြောရတယ်
ဟုတ်တယ်ဗျို့လေသိမ့်မာတော့ကျွန်တော်ကဂျပန်လိုပြီးပြောနေတယ်သူမြန်မာလိုထပြောတယ်ရုပ်တရက်ဆိုလန့်သွားတယ်အဲ့ဒီမှာလန့်နေဆိုတာမဟုတ်တာလည်းဟာလူမှလန့်တယ်နော်ဒီမဟုတ်တာဘာပြောလိုက်လို့လဲပြောနည်းနည်းပါဟာညာဘာပြောလိုက်နေလဲအော်မဟုတ်ပါဘူးခုကိုယူမျိုးချောတယ်လို့ဆိုတယ်ဟုတ်တယ်ဟုတ်တယ်ယူမြတကယ်ကိုချောတာဆင်းလို့တင်ပါမယ်ယူမဒီမှာသွားချင်နေကြတဲ့နေရာလို့ပြောမီလီအားလုံးလိုက်ဖို့ပြီမမေအမေကနေရာဆိုရောက်ကြတာပေါ့ထွန်းတော့နေမှာလိုက်ခဲ့ရနေရာနေရာတကမှာဓာတ်ပုံရိုက်ပြီးပချီဆွဲနေတာဆိုတော့နေရာနှက်ဆက်တယ်နေရာလည်းငါ့ကိုတကူးထက်ထည့်လိုက်တယ်ဘူးပြပချီဆွဲတော့လားဟုတ်ကဲ့ပချီဆွဲကန်းတစ်ခါလိုက်ပို့ပေးလိုက်ပါစိတ်ပြေသွားတယ်ပို့ပေးရပါဘောပို့ပေးရမှာကူညီလက်ဆောင်နဲ့ဆက်ပြီးပို့လိုက်ပါတော့ရဲမင်းတငယ်ချင်းရဲ့လို့မင်းလို့လို့ဘောထားလိုက်ပါဟုတ်ကဲ့လားဟုတ်ကဲ့ပါလေအော်အေးအေးငါညနေကျရင်ကုမ္ပဏီပြန်လာခဲ့မယ်လေအဲ့ဒီကျမှဘာလို့ရမလဲဆိုတာပြောမယ်နော်ဒါပဲနော်အလို့မအားသေးကြကအခုလိုလိုက်ပို့ပေးတာခြေစွတ်တယ်မလဲဟာရပါတယ်ခြေရုပ်မြန်မာပြည်ကိုလေ့လာဖို့အတွက်တကူးတကရောက်လာတဲ့အဲ့ဒါကိုကူညီရတာအပမ်းမကြည့်ပါဘူးဟဲ့ငါမွေးနေတော့ရောက်နေပြီငါဖျားရည်တက်ပဲလာမယ်ခဏနေငါလေးလိုက်မယ်ဒါမှနေနဲ့ငါနဲ့နောက်ဘွားကျရင်ရည်စက်ပြန်ဆိုခင်လို့ပါချီလီတို့ကချစ်တူတွေလားဟာမဟုတ်ပါဘူးမဟုတ်တကယ်ချင်းနေငယ်တကယ်ချင်းနေအော်စိတ်မဆော့ပါနဲ့နော်ချီချစ်တူကလေသူ့လိုပြောင်းဆက်ဆက်မဟုတ်ဘူးအဆိုတော့အရန်တချင်းဆိုကောင်းနေဆိုတာနေဘကလိုက်ပြီးသေးကြနေရမလားတင်ရတဲ့စိတ်နဲ့လည်းမဆက်ဆက်မလဲငါတောင်းမလို့ထားမယ်ချွန်မဘင်းငါရင်ခွေနေမေပုံရင်များလဲတို့ဝင်လို့သွားပြီငါအတွက်နေရာတော့မီးလာပဲအိမ်မရတဲ့ညာညာထင်မှပုံမှန်တော့ရှင်နေခဲ့ပြီအခုခုမင်းလေးဆုံးဖြတ်ပေးပါကဲအချင်းတော့ဆုံးပြပြီးသွားပြီဂျင်းနေပြီလားဖြစ်နိုင်လို့ရှင်နေတချင်းနဲ့အများကြီးနားထောင်ချက်တာကိုရဲလေးကအာနာလို့အာနာလည်းဝက်ကန်ဖွင့်လေကွာကြည့်တော့မအတန်လေးပဲကြားနေရတာအခါလေးမင်းရဲ့မျက်နှာအယမ်းမြင်လို့ကျတာပဲအတန်ကြားရတယ်မျက်နှာပုံဖော်လို့မရအောင်လားနှလုံးသားမှာပေါ်လာတဲ့ပုံရိပ်လေးနဲ့ခုတိုက်ချင်တယ်လို့ပါခွာမျက်နှာအယမ်းမြင်ဘူးကျင်တယ်ပေါ့မြင်ဘူးကျင်တာကအသေးကိုရှားနေရပဲကဲဒီလောက်အဖြစ်ဆိုးနေဆိုရင်တော့လေစနေနေ့6နာရီကြာလို့ရှိရင်ဝက်ကန်ဖွင့်ပြမယ်တကယ်တကယ်ပေါ့ဟိုအခုလာမဲ့စနေနေ့6နာရီနော်တတ Yes အဖေအဖေစိတ်တော်မယ်လေဖေစိတ်ကျေတော့အဖေခိုင်းတာကိုသမီးမလုပ်ရင်သမီးတိုက်တဲ့ဆေးဖေးမတော့နိုင်ဘူးမတော့နိုင်ဘူးအဖေကလည်းလှုပ်ပြီးသမီးကလှုပ်ရရှိသေးတယ်ဖေကဆေးတော့လိုက်ပါဖေရဲ့အဖေကလိမ်မာပါတယ်နော်လိမ်မာပါတယ်လိမ်မာပါတယ်လိမ်မာငါကလိမ်ညာပါတယ်လိမ်ညာပါတယ်နင်တို့လှုပ်နေကြတာဟာကဲကဲကဲပရိသတ်လေးလည်းစုံနေပြီနော်ပရိသတ်စုံတယ်တော့မှဇလန်းအတင်မှာမတန်းဆင်းဖို့မပြတ်စကားဆန်းတဲ့ရွာသားကြီးပတ္တလားဆန်းမယ်ဗျာသမီးအဖေတင်ပေးထားတဲ့ဆိုင်းစင်ရတယ်မလားဘာပြည်တယ်ရွတ်ရည်ရွတ်ကဲတောတာစင်သူအပေါင်းမနှောဟရရွှင်စေချောင်းစိတ်အကြံမြောက်ပြီးနိဗ္ဗာန်ရောက်အောင်ထက်တန်းကြကြနဲ့လက်ဆွမ်းပြတော်မူပါရွာသားရေက
ูมีสิ่งจริงกับเธอแต่เราเลิกสัญญาตอนนี้เอ๊ะตัวเลยตัวมะเลยมะสรยาซะเอ๊ะเต้ตัวปอกโดมาโหเต้ตัวถอดโดมาโมซี้ยะเลยตอกไล่จังบะซี้ยะเลยตอกไล่บ่าวครับเนี่ยตอกมาปะตอกยามาปะชีไบงาตีลงเนเอกันปี้บิสุรปริตะฤกุบะสะลันอสนมรอเยนมรอเยมังโนเยมังโนเยไม่หนอมูวามังโนเปียนมรอเมียดาช่วยหนอลีลีลีจีซันมาอนุปัญญาชินสุราปตาระอละมะปายินปริตะกูมะเลซาตะโลอะเยมะทะตะโลผิดแตตะกวยไดนติเนเนจีบาลิเปียนเบยอมานมรอเยမျက်နာလေးတစ်ဖက်ကိုတဲ့အောင်ပါဦးမိတ်ကလည်းတော့သိတာသွားပြီဒီမှာတော့မျက်နှာမြောင်တက်ရဲသေးရဲ့လားမိဘမျက်နှာကိုအိုးမဲတုံးမဲလို့ကြာစီထားတာခုတော့ဗာတက်နိုင်သေးမဲလာပါပေါင်းလို့ဗျာမဲလာပါပေါင်းလို့ဗျာမျက်နှာတော်ပြရတာကနှမတော်ပါဗျာနှမတော်ပါဗျာလွမ်းစရာတနေအစအဆုံးတွေ့ရရင်အမေရဲ့ပေါင်းလို့ဗျာရဲ့ပေါင်းလို့ဗျာရဲ့နှမတော်ရဲ့မျက်နှာလေအခုဆိုရင်ကိုရစင်ကထုံးပြနေပါပြီဗျာထုံးပြနေပါပြီဗျာအတော့လေရန်ကုန်မှာရင်ကျိမွတ်တက်ကတူတက်နေရပါမယ်เจ้าเป็ดลูกอภัยนามาเนียจ๋าตั้วเองไม่เปลี่ยนจนတော့ป่วยหาบีอลุဝင်น่ะเนอภัยโอမျိုးปู่บีเสียหวนก้องๆซี้ก้องๆนี่เนกู้ไปจินน่ะกูอ่ะมาบ่บะท่าวเยบะท่าวตาสาจูซาอนุปัญญาโออเทนเตะได้ลูกนี่ก็มาเลยบะท่าวตาลีอนุปัญญาเนป่วยหาบีโลสิอนุปัญญาโอสนิทจะตัดหยอดท่าละเวซูบีสอกาให้แม่ลูกสิมาหมอดอบะท่าวเยบอดอะไรยิ้มไม่ด้วยหรอเฮ้กูรู้ไม่ด้วยหรอแฮ้ติชาชาจิบเอาแฮ้ติชาชาจิบเอาติชาชาไม่ด้วยหรอติสิเลวไม่ตื่นมันน่ะเบน่าถองน่ะแล้เสียได้ตื่นตัวได้หมั่นหรอจนเราติดตาดิเสร็จเต็งเนี่ยดีหยอดดอชาจิอ่ะลงไม่ด้วยถ้าสุตะโคกขะราบอทุกข์บาเวงาปิสิรีปาลาบีงาชวยเนตาดิรอปาลาบีทุกข์บาเวกูรู้อีกูรู้ลีรู้เยจี้ปรีจะบาเลเกรู้ไม่บ่าวสิจี้เหลียวสุดาล่ะม้าดิบีกูรู้อีกูรู้ลีรู้จี้มะเนรู้ไอ้กอโซอีปาตวาดาบอเปียไอ้รอกูรู้อีกูรู้ลีรู้เยจี้บาชุบาส่องชอบบาโลเปลี่ยนมิสุดาไลสิ่งตูนัวชิถุนทูลามะลุเตเนี่ยกูเปียวละเนเนงานัวผิดตวาบีตูลีเตี่ยวชื่อเลยตัวพี่ชื่อแหละซี้เสิ่งนี้เนี่ยช้ายถองไปหาได้ขาวส่องลงไปหาได้งาปิสีนี่เราไล่ไม่จีไปไหนอะกูก็ตะโก้เลยแท้ป่าตาพี่งาตอตอลีงาชุยได้ล่ะดิตะโก้โก้กันได้ยาพี่เฮ้โหดเด้โหดเด้ดิมานับเว้ยล่ะจีได้คาถาซ้าเลยโหลิฮัลโหลเลยฮัลโหลเลยญัสสะปิดได้ดูป่าตาล่ะแม่พี่ล่ะปี้พี่ล่ะงาเตลุไล่ไปถ้างาซ้ําเนี่ยงาแห่งาซ้ําเนี่ยงาบ้ามันาโลอภิณีเนี่ยหึมาตาลาชุงาปิสีป่าตาเนี่ยไม่ตีไล่ป่ะโหลินี่หูกับဖြတ်ပြီလာမပြားနဲ့နင်းလောက်ခါကိုပြောနေတာဘာရက်နေတာတွားမပြောလိုက်ချင်းပြောလို့ကိုမရတာပြောကိုပြောရအောင်ဟောကိုဟောရအောင်မဲတော့ကျုပ်လေးမင်းညာကအေးရှိမှထောင်းလာတယ်တင်းမှုသုံးကြဘဲမသားလေးမဟောမောင်းကိုမသိပါဘူးတော့အဲ့ဒါကိုကျုပ်ကိုခေါ်ချက်ပေးပါလေခြောက်ရပါအောင်တော့စိတ်ညူရေဖြစ်မှဖြစ်ရလေမရှိခုံလို့မလှဆုံးမျိုးတဲ့ဥစ္စာပြောက်ငရဲရောက်ပြီတခိုးဆိုတာဂျူပါတာမျိုးမဟုတ်ဘူးလေဒါတော့ဒါပေါ့ကွေးตาမြမျက်စိတော့ဘယ်မြင်နိုင်မှမလဲဒါပေမဲ့အာခမျက်စိနတ်သိဒီနဲ့ကြည့်လိုက်တော့မှလေထင်းနေနဲ့ရှင်းနေနဲ့ကွင်းနေနဲ့ကွက်ခနဲ့တွေ့မှာအာကိုပါတယ်ယုံကြည်ပါတယ်အရှင်မွေးပွဲချင်းပြီးမလားဟိုးဖာရွေးပါသေးဖြစ်ပါသေးကိုလိုလေးတို့ကိုလိုလေးတို့ခင်လို့နော်အရှင်မွေးနေချင်းပြီးအရှင်ဆောက်ညချင်းပြီးနေချင်းပြီးသားမျိုးဆိုလိုတာ ਈ တရာတလုံးတော့ကွန်ဘူးရေဘူးလေးဆက်ကြပန်းဘူးလေးဆက်ကြเนาะဟင်တရာပေါက်ရင်အရာရောက်မယ်တရာပြီးသားတော့တရာပြီးသားတရာလုံးတော့ဘူးတရာနေရတရာနေအလာကျေးတယ်เนาะတရာပေါက်မှာအရာရောက်တာအတန်ကြီးမှားသွားလို့ပါတော့ဒီမှာဒီမှာဒီမှာတရာလုံးလို့ကိုဒီမှာအတန်ကြီးမလီဟုတ်တယ်ဟုတ်တယ်အညိုတော့ကလည်းအတန်ကြီးမှားတိုက်တာကိုရိုကြီးကိုရိုလေးတို့ကလည်းအတန်ကြီးမှားတိုက်တာဘာဘောရှင်
เฮ้ยใส่หนูใช่ใส่หนูสุดอ่ะนี่น่ะยาซ่าซ่าซะเนี่ยอินดาพ่อพูดตักจ้าตักจ้าเลยอ๋อนั่นแหละเมื่อสิเลยพี่มามาพ่อเอ๊ะตักจ้าตะมีน้องตะคามันนี่เอาอะหาพ่อลุงโหแกงอ่ะออกกะนี้พี่รออพอตะบีเด้แต่เจ้ามึงรู้ปอกขานี้พี่เด้ใช่พี่โหแกเราบ่พี่มะนี่ญามาชื่อบาดีเด้พี่อะคู่นี้ตีนรู้ต้องจักรอเมียนรู้เปียด้วยอ่ะอ๋อ มาซาบาพยามาซาเมเฮมาซาเมเนี่ยซาเรดับไปแล้วจองเปียวตัวได้กอโซอีเปียนตุ้ยเอามาไปแล้วมาพยาหึนี่กอโซงาเผาะตามาฮู้ดินี่กอโซเนี่ยเนี่ยกะยุบไม่ใส่เดียวจอกกะเปินนายะงาเกยบ้ามาบ่ฮู้เฮ้หึฮะ บาบิโรเมนาพูดถ้าหาล่ะเฮ้ฮะทีนี้นะพ่อเลยโอ้ฟิโอนาเนี่ยไม่ได้ถ่ายคือฟิโอนาเนี่ยนอกกับเมียนาก็ทุบขึ้นมาเลยสรเอาอย่างกูบ่จิบ่ยะเลยยะเลยไอ้ฟิโอยะพูดแล้วตัวอ่ะจู้ซ้าจริงเนี่ยだแม้ไอ้จู้ซ้ามุตรไถ่ตะเนี่ยสู้แล้วตะคูเรายังมาขึ้นมาเนาะอิงจู้ซ้าไล่ป่าวอะเฉยท้องน่ะเลยสิสู้อ่ะไปไสนตัวบิโหลดอ่ะหมาไล่ป่าว โอเคฮ่าอย่าบลูเด้อล่ะอย่าล่ะโอ้มาทำมาอย่างามีโอ้งาเยฟิโอนาลีเนี่ยตะคาได้ไม่เสร็จเลยฟิโอนาลีไอ้ตาตัวเองตะเงินจะทุ่นๆเนี่ยมาทำเนาะเฮ้เฮ้เฮ้ ตัวบีกว่าเดียวเมียตัวผู้กองแม่โบด้วยฮะตัวอะไรตัวอะไรกว่าเฮียอ่ะบาใส่เลยงาลาลงไปเลยเราตัวตุ้ยตัวแม่งาได้มาใส่เลยงาพ่อผู้กองเราโบด้วยโอ้โหแม่กว่างาตัวจู้ซ่าเท่าไหร่กว่าไปตัวบีกว่าอยู่เดียวบาพี่เนี่ยเยอะกว่าแต่เนี่ยล่ะโอเคว่ะงาเยอะกว่าตัวแต่เนี่ยงาเยอะกว่ากูซ่าบุตรฟิโอนาเล่เนี่ยนะพ่อมาช่วยหน่อยมายังมาป่ะ ฟิวนะฮะล่ะพี่หนุ่มเนี่ยเอ้ยฟิวนะตู้ตู้ฟิวนะรู้เปล่าเฮ้ยเดี๋ยวพี่รู้เลยเฮ้ยไม่ใช่เนี่ยเฮ้ยเอาไหมงาจู้ซ่าเท่าไหร่เอาตัวบีบ่ไม่รู้ว่าเก๋ๆๆไอ้ฟิวนาซื้อกองมาเลยอ่ะบดุเลยสรอ่ะงาเมี้ยก็แตะเปียวไหนไม่รู้เลยเฮ้ยอ่ะเมคณะเล้ตู้เมียเนี่ยตู้บดุเลยสรเมไม่ตีหน่าเฮ้ยอ่ะโบดงอ่ะโบดงเนาะหอดล่ะเปียวเลยมันจิเมก็น่ารอว่าตู้โหจี้เนี่ยตู้น่ะว่าป
ငါပြောရမယ်နော်မှတ်တာသူ့နာမည်အရင်ကချေဒီအေးသူ့အမေနာမည်ကဒေါ်မြတ်တင်စာဒေါ်မြတ်တင်စာသူ့ရဲ့အလုပ်အကိုင်ကနာဟောင်းကော်မတီရဲ့ MD သူ့ရဲ့ဝါသနာတေးဂီတာဝါသူ့နေရဲ့လိပ်စာအမှတ်30ရွှေတောင်ကြားလန်းဒါပဲမင်းကဟောဟောလားကွာရောတရားဘိုးထုံးလို့ပြောပြီဘိုးထုံးနော်ဟုတ်တာပဲပြောတယ်မှန်တာပြောမင်းလည်းနေအောင်မယုံဘူးရောငါယုံတော့အောင်မင်းသူ့ရဲ့ဖုန်းနံပါတ်ကိုဟောပေးပါအဲ့စားရောငါသိတယ်တကယ်ငါကျွေးပါမယ်မင်းကြိုက်တဲ့ပီဇာတွေငါကျွေးပါမယ်ငါဖုန်းနံပါတ်ပေးပြီးသားကွာ513330Hello. Hello. Fiona လေ။မင်းဘာတူလဲဆိုတာတို့ဖြစ်ရှာလို့ရပြီ။မင်းမျက်နှာလေးကိုတွေ့ခြင်းလို့တို့မင်းရဲ့ရှေ့ကိုရောက်နေပြီ။မျက်နှာလေးထွက်ပြပါအောင်ကွာ။နှလုံးသားပုံရိပ်ပိုင်ရှင်လေး။တို့တွေ့လား။သူတကယ်ကိုငါမှန်းသိပြီးအရှိကိုရောက်နေရပြီ။ဒီလောက်ချက်ချင်းသိဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူး။ဟယ်လို Hello Hello ဟိုတို့ပြောတာကြားတယ်မလားဟိုကို့တခုတော့ပြန်ပြောလေကွာ Hello ဒါဟိုကောင်ထွန်းထွန်းလက်ချက်ပဲဖြစ်ရမယ်တော်တော်အကျင့်ပုတ်တဲ့ကောင်ပဲဟမ် Cherry ကိုဒီလိုလာလို့လို့ဘယ်ရလဲထွန်းထွန်းရေငါလည်းနင်းပေးလိုက်တဲ့ဖြစ်တဲ့เนี่ยปัญญาเปลี่ยนไปอย่างเดียวป่ะฮัลโหลฮัลโหลฮัลโหลเนนไหนเนนอะไรเฉยโหชิมาดิงานาตะกองยอมเลยติล่ะอะตะมี้โฟนน่ะเสร็จ
tua nak siapa ni? Hari ni nenek tua semua lah. Ha, toro ting ye dek aku. Tua jauh. Hello, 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 hello. Tua jauh macam ni, hello, hello, hello. Hello， 你不是放生了？你俺这毛跑来闹事的时候，哦，这毛闹事了，我把我买一样的。俺买一个，对吧？哦，可以，这毛比我那里有的，谁家的？这毛比我那里的贵的，那那那可以。好，可以。嘿嘿嘿嘿。好，你不叫叫那冷的，你妈比我那里辛苦，我那里辛苦，你别闹，别闹，你拿跑来闹。哦，我抓乌鸦，比我那里的贵，你还在那抓没？好，你跑来闹，你跑来，再跑来闹。哦，再来一遍，再来。 这段呢，白色也没对，这哪有得过呢？白色也人家，谁谁都啊，这都也搞了，对呀没？再来一遍，再来。好好来过。哈，比我哪里？比我哪里？哈？比我哪里？比我哪里？哈？哎呀，白爷出来个。 你老在打比方，他老也，你老在来，再来来过，明早再来来过，再来过。啊啊啊！小三，小三。只有两样干嘛嘞？你老，你今年在，你在也老没事干，要不就不要不干事业。你啊，你老工资，你他妈我，你老没，没比方，没事业。他讲的嘛，你讲的。 哎，那怎么打架？哎，这不比赛，我们那六个，啊，就我们多少人？慢点嘞，慢点嘞，手机把机架起来一点，怎么来得了呀？要嘞。那你怎么打的？没有啊，我们那边也不会。啊，不是我，你别来个，你老说。啊，过来来不回来，杨姐就对嘛。 背后吧，没，车有时候不离，来，哎，对，所以嘛，咱们娘也是的。我直接办了，人家也直接是回去的。你老婆嘛，多吧，嘿，娘。没有，没有，我没有。啊，那嘛，你先来一个吧。来来来，嘿嘿嘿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 ，嘿嘿
จะมาเป็นหนีเดียวจะมาลงเกมมาเพียงไหนบ้างล่ะยังคงรอเงี้ยจริงอ่ะจะเชิญใจมาโน้ตสัตว์ตัวมาล่ะจะน่าด้วย ไปย้ายไรล่ะกว่าแต่งาเสียกว่าจะต้องร้องหอบกูเมนูอ่ะเนี่ยมาดูอีอ่ะตีดีไปสุดอีปะสันเต้าเนี่ยไปเทนี่จ้าแล้วแกจะตัดดีเนี่ยเมนูคุณรู้หรือเปล่าตั้มมาเลยมาจ้าบ่าวีจ้วยไรด่ะเมนูอ่ะสองร้อยกว่าเลยหมูเลยตั้มมาหมดเลยหมูเลยงาเสียไอ้คนเด็กเขาสูบยาตัวเราไปมา
ไอ้สับจ้าลี่ก็ต้องแม่มาเลยสวยสักครับพี่ย่อหลับครับเขาเนี่ยมองดีอยู่เนี่ยรวยนี่เขาเนี่ยโซ่เลยไม่ใช่ต้องแม่โน่เลยไม่ใช่ไอ้ลูกแก่ไหนก็ไม่รู้เนี่ยเลยนะเมื่อเจ้าก็เลยเสียรวยเป็นแสนเทวามีรวยไรเทอะเขาอยากเสียรวยจะมาอยู่เจ้าจะมาลาอยู่เขาอยากพาเลยไม่รู้จะมามีดาวกว่าแล้วก็มาคู่ได้ดูเดียร์ยาอีกไหมมีได้ดูจะมาตะคู่หรือตะมาแก่ละตะทุ่มใส่ไหมกว่าอะไรมาเสียมาเผยสวยเลยเขา ใส่เผาหลานใส่เผาหลานใช่ไหมแต่เราใจเด็ดดีอยู่ดูอะไรประมาณตะชิ้นตีมีสุดฉันรู้ว่าโซ่ก็รำโหบ่าวเนี่ยเพื่อตัวฉันเป็นยาหลานว่ะฉันนอนที่เราเดี๋ยวมาอนุญาตให้เราปูวิจารณ์ว่าทายาทหนูบ้างตู้มาเดี๋ยวมาดีดาวไม่ยากเลยสิเดี๋ยวว่าไม่ใช่ ที่มาเก้ามาเนี่ยจิตต้องมามาเลยที่เก้าโซการุเลยเมียวเฮ้ยเชื่อสิ่งรู้เลยเมียวสิ่งจุ๊บพอดีพี่นี่อะไรเฮ้ยนี่ต้องไม่กล้าเฮ้ยฉันเอาโซการุฉันเอาตีขันเลยที่เจ้าเนี่ยเสียโซการุเลยเนาะฉันเอาปลุกมาพี่อะปลุกโอ้ยว่ะฉันเอาโซการุมาบอกไม่ดีหรือมาต่อแล้วสิ่งจุ๊บ โดนรถที่ว่าเองมาที่ว่าเองที่คู่เรียนที่ทำเองโอ้ยเดี๋ยวบอกจะโดนเลยตู้ตามมาเดี๋ยวตู้อ่ะกูตู้อ่ะอันยูเลยสิ่งตู้อันยูตู้อ่ะโดนเลยเนี่ยตู้ตัวอ่ะกีดาวชิเลชิบะจ้ะนี่เลยลีดาเดมาร์สองคนอ่ะเด็กเก่งมากกว่ากีดาวชิเดกีดาวชิเดสวยเนาะเสียเอามาเนี่ยกีบีอาอูเม ก้าวเว้ยเว้ยเราบัดนี้เราขมิ้นเลี้ยจ่าดีกันฮะนี่นี่นี่ฮู้ฮู้เยลี่อเมก็เสียร้านจะหมดเต็มไปด้วยฮิโคดีฮิโคดีกว่าดิลูซูนี่เลยเยลี่มาละฮ่าฮ่าฮ่านี่กูงาตีนี่เลยฮ่าฮ่าฮ่าจะนอนปรีดาละเอ้ยฮู้บาร์เรกันเนี่ยกูรู้ดีสุดเราอ่ะฮันอะไรดาวยาวฮ่าฮ่าฮ่าจะนอนตัวทุเรศอ่ะอันอะไรเนาะดิลูทุลุเมีย นะกูเว้นเน็ตทูมาทำไมอืมจะนอนตีเลยจะนอนชิบไปกันดีสุดหรออืมนอนเลยครับไอ้เนี่ยตรงดอกเนี่ยตรงดอกอาจารย์เลยโอเคนะตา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 
Abi ni buat jandi deh. Jandi deh. Eh, jandi deh. Ha, jandi ada. Kau yang tahu ngan orang, no? Yang tahu ngan. Eh, mak, kuniya nani am. Adi dua ko, kuni tau. Kuniya. Kuni tau. Ah, kuniya tu. ตัวตัวเต้าเว้ยหรอบ่เออทุกบ้านเลยบ้าบ้านเลยวะบ้าบ้านเลยวะเนาะกูเรียกปีร่ามาเอาใจเสียบุตรเนี่ยเจ้าสุไปเจริญเจ้าสุไปอเมริกาเชียร์นั่นเองเนี่ยซาตานยาซิมเปียบาดีเอาเมียบาดีแม่แม่เลยยอดจีเป็นเนี่ยบาดีลูกแกล้าลิมุดูสีดำไปเลยบาดเลยยี่ห้อเนี่ยยี่ห้อไหนบาดีวะสีดำน่ารักตู้เด็กปู่ย่าแม่สีดำน่ารักดี ฟิโอนาเล่ฟิโอนาเล่เล่าไปพงเวพงเวน้องสาวน้องเมียกูชาตุยนั่งเงียบอีกปอนอะไรอ่ะชี้เหตุตกอย่างนี้ซึ่งมันเนี่ยไม่ได้จำเป็นให้มือแม่กว่า
กบ้าอี้อะยอเล่ตุยาซูมาเหรอยังกงสู่เรื่องนี้เลยมาฟิโอนาเล่ก็มาขอโทษนายไงกูอัญญาซ้อมอยู่ตอนเส้นน่ะมาปาก็มาพอตาเดียวอะไรก็ฮะมาเดียวมาเดียวเอามาอี้เอามาอี้โอ้โหอี้อะมาบ่ได้คุยเหรอฟิโอนาเล่ฮะนี่กูน่ะเสียดายโอ้โหโลต้องเลยเหมือนเนาะฟิโอนาเล่ มาตอนนี้เราซอยนะนี่ตอนนี้เราไปฮะปิโอนาเล่ว้าปิโอนาเล่อ่ะเอ็งเดินอะไรกูฉันไม่รับเบี้ยเนี่ยเลยโน่ๆๆๆๆเยลี่อ่ะเคยมึงหูกว่าเนาะแม่น่ะแม่เชอรี่เอ พี่รอแม่อ่ะมีนามแม่ตอมยาเป็นซาพี่รอกูเนี่ยพี่อยู่นาเลยอ่ะนาห้องแกมเนี่ยอ่ะเอ็มจีจะยอกโอเคกูไม่จ้องเลยบล็อกส่งมาทายก่อนไม่ติดเนาะฉันเบี้ยเนี่ยทุกคนไม่เข้ากูเดี๋ยวแบบนี้กว่าพี่อยู่นาเลยเฉยเลยชั่วตัวนี่อ่ะโอ้กูว่ามาไปบ้านมึงแล้วกูไปแล้วเราก็เอ็มมาเชิญซีไปแล้วมาไม่ตรงทำไม ฉันเองมาเชิญเจ้าทองนำชวนเจ้ามาในบ้านมาสั่งฉันเบี้ยวเฉยๆเลยมาหกพอเราดีแล้วนะเนาะเจ้าให้นำมาล้างมันเอาชนะเจ้ามาโยงกันต่อไปนะเนี่ยไม่ใช่เจ้าเลี้ยวเจ้าได้ดูเนี่ยเท่นี่นะเสียมาต้องมีคนนำเอาชนะนี่ไม่ตื่นเลยโอ้เสียมาจะนอกตรงนี้ที่มันจะนอนลาจูราเสียมาโอ้คุณดีบ่ตัวก็ดูเลยงั้นเดี๋ยวเราดูในบ้านละ ตมี่เบี้ยผมยาสูงอันนี้เดียวกับตมี่เอ็มมาเป็นเราอู้สูงใช่ไหมล่ะถ้าเช่าตมี่ไหนใช้ตัวนี้เหรอนี่นายนุ่มมันไม่รู้เบี้ยหรอกเดี๋ยวนี้เตยตัวบีตมี่อาจจะอุ้มตัวตมี่สูงบ้านเราเขาเวรอะไรจ้าเลยอะคุณตมี่มาอาม่าบอกอะไรเบี้ยเขาประมาณนั้นอะไรเราไม่ติด ตอนนี้เราพาพี่ลูกพ่องกวยท้าทะเลสิตอนนี้ยังยิ้มมาเจ๊กวยใจเท่ไม่ท้าจริงเลยตอนนี้มันเยอะสุดเลยอะไรจ้าไอ้ที่สาวสาวเฉยไปอย่างนั้นมันไม่มาตาจริงไม่ใช่เหรอวะเนี่ยไอ้คนตอนนี้มันอาม่าใช่หรือนี่นะตัวนี้ตัวใหญ่จังมันไม่อยู่เปล่าเปล่าอีกมาคนไทยมาเข้าไหน เชนี่จะคุยกับยูเดฟยังเลยล่ะท่านนายบุนี่มันไม่ยอมชิบนี่มันเหมือนนั่งยองกับชีเดียวสิอะไรก็ไม่ติดอ่ะคุณคงเปลี่ยนไม่เปลี่ยนท่าเลยเกิดซาดิคุยซาดิยันตัวด้วยคุณใส่ที่ใดก่อนสู้อย่างนี้นี่นะแต่ไม่ตัวนี้ตัวจริง แต่ไม่อยากตุ้นยามาสัวตัวตีเสียใจที่สิ่งเหล่านี้เราเลี้ยงในซีซันไปลุยยาวเลยแต่ไม่รู้ยี่มาเนี่ยคุยบุยในซีซันไปไหนพี่แม่เลยยี่มาเนี่ยฮะพี่ลูกเราจะจากกล้วยกว่านี้อะไรลงแค่เรนนี่ป้องยาสัวกับพี่เจ็ดเลยฮะยี่เนี่ยมันมีจริงยาลัวเลย Gita-dama. Menu-mi-mya-tin-sa-gita-chit-e-dama.
ญาติเป็นสาฉันตาวาอึดจုံရှိစိတ်ကူးရင်တက်တဲ့သူဆိုတော့မိဘတွေကအမွေဖြတ်တာဟုတ်ပဲချစ်သူရဲ့ကောင်းဖြစ်ပြီလို့ထင်ထားတာလေအမှုပညာဆိုတာနဲ့စန့်ကျင်ပဲဖြစ်အောင်ကြမ်းတမ်းခက်တံလာတဲ့ဘဝကိုအမှားဘူးသမီးလေးဘရာဦးနဲ့ဘရာဖူးငွေတဲ့အချိန်ကစပြီးญาติเป็นစာတရားဟာနှစ်ဖူးတွေ့တူတွေ့ခံစားလိုက်ရတာ တောက်တောက်ဆာဆာလူမင်းသားလုံနေတဲ့ကိုဩဘာကတော့အချိန်တွေအချိန်တွေပြောင်းလဲခဲ့ပြီမယ်မပြောင်းလဲတာကတော့ကိုဩဘာရဲ့စရိုက်ပဲဂီတနဲ့သာနေရမယ်ဆိုရင်လောကကြီးကိုမိနေတဲ့ကိုဩဘာဘဝတာဝန်နေပေါ်မှာဘာမှလေးနှမှုမရှိခဲ့ဘဝဆိုတာဘယ်တော့ဘန်းလို့အမြဲမွေးနေတာမဟုတ်ဘူးလောကဆိုတာကြံရည်လို့အမြဲအေးနေတာမဟုတ်ဘူး သမီးတို့တုံးနဲ့အရွယ်မှာသမီးငယ်ဘရာဖူးကပြင်းပြတော့တာပဲအဲ့ဒီအချိန်မှာမန္တလေးမှာကြံကြနေတဲ့အချိန်ပေါ်ဆေးဖို့မရှိလို့စိတ်ညစ်နေတဲ့မြတ်တင်စာကိုကိုဩဘာကချော့မော့ပြီးငွေသွားရှာမယ်လို့ပြောပြီးအပြင်ထွက်ဖို့ပြင်တယ်အကြောင်းပြချက်အမျိုးမျိုးနဲ့ထွက်သွားပြီးအိမ်ကိုအချိန်မီပြန်မရောက်တတ်တဲ့ကိုဩဘာကိုမြတ်တင်စာဟာဘာမှမပြောတော့ဘူးဒါပေမဲ့သမီးဘရာဦးကငိုပြီး အဖေကိုတားတယ်အဲ့ဒီမှာကိုဩဘာကသမီးကိုသူနဲ့အတူခေါ်သွားခဲ့တာပဲလူတွေလေတယ်ဆိုတာကံကြမ္မာအိတ်နဲ့တလောက်ပဲရှိတာကိုအဲ့ဒီနေ့ညကမိုးကုတ်ကအမျိုးတွေနဲ့လင်းနိုင်လို့ညတင်စားစီရောက်သွားခဲ့တယ်အမရဲ့ဖေအသေးအတန်ဖြစ်နေလို့အသက်မီအောင်သွားခေါ်ကြတာပဲအမရဲ့သမီးလေးကိုလည်းအချိန်မီဆေးကူးလိုက်နိုင်တယ်လေ အမဟာသူသမီးသက်တာနဲ့ကိုဩဘာကိုမရမကလိုက်ရှာတော့တာပဲဒီလိုတော့မပြေဘူးတော့ပန်းပွင့်တွေ ဟာလေမိမဟိုအိမ်မှာလေဟိုငါတိတယ်ဒီမှာပရိသတ်ကတောင်းဆိုလို့တဖုံးတဖုံးဝင်ဟဲပေးနေတာတီးပေးနေရတာကိုဟာမဟုတ်ဘူးဟိုငါတိပါလဲဆိုမင်းသမီးတွေစေကပြောက်ပတ်စလို့လုံးမလားဟာဩဘာရှာပြီးပြီအပြေဟဲဟဲရောက်ရောက်ယူသရှူလေရောက်ယူရွှေဦးရောင်ဘရောက်ပြင်းတွေလေ အမေရဲ့အဖေဆုံးသွားပြီးတဲ့နောက်မှာမြေကြီးဘဝအမရဲ့ဘဝဟာမိုးပေါ်ကိုချက်ချင်းယောက်သွားခဲ့တယ်အမွေအားလုံးကိုပိုင်ဆိုင်ခွင့်ရလိုက်တယ် ကိုဩဘာစီကိုပါသွားတဲ့သမီးဘရာဦးရဲ့တန်ရောစင်ကြောင့်စိတ်ကိုလျှော့ပြီးမန္တလေးအိမ်ကိုပြန်သွားသေးတယ်ဒါပေမဲ့ကိုဩဘာနဲ့သမီးဘရာဦးတို့ရဲ့အကြောင်းကိုတော့ဘလို့မှသတင်းအစနာတော့ရှာမရတော့ဘူးအမရဲ့ဘဝစာမျက်နှာတက်တယ်မှာအလုတ်တင်နေရာတက်ဘဝတက်တင်နဲ့ပြောင်းလဲရေးချယ်ပြစ်လိုက်တယ်ဘဝဟောင်းကိုဘလောက်နာကြီးနေသလဲဆိုရင်သမီးလေးဘရာဖူးရဲ့နာမည်ကတော့ ချယ်ရီအေးလို့ပြောင်းလဲပြစ်ခဲ့တဲ့အထိပါပဲဒါဆိုဘဒါရီအဖေရောရင်လင်းနိုင်လို့ထင်တယ်လို့အဖေကလူဆိုးကြီးတယောက်မဟုတ်ပါဘူးအဖေကသိတ်သနာစရာကောင်းတဲ့စိတ်ရောဂါဝေဒနာတွေတယောက်ပါအဖေကစိတ်ရောဂါခံစားနေရတယ်ဟုတ်လားအဲ့ဒီကိစ္စတွေကိုလင်းနိုင်လို့ဘာမှမသိကြဘူး အမေကိုမိုးကုတ်ကဆွေမျိုးတွေခေါ်သွားပြီးတဲ့နောက်
Song Xia lao tadi ni ni ge de. Tadi pian ya la le chei ma. A phi ye ong nau ka. A phi wa lo mo lo nai sha lo bu de. Ai ma. A phi ye de be ji nyu wa. A sa sa ya ya sao sha bi. A phi ne tami wo tu lu jwa kho da ge de. အမေနဲ့ခွဲပြီးရင်တော့ဖေရလူမမတယောက်ဖြစ်သွားတာပေါ့နော်ဟုတ်တယ်အတော့ကငယ်ငယ်လေးတည်းဟာဝေဒနာတဲ့အဖေရဲ့ဒုက္ခတွေကိုရှင်ဆိုင်ခံစားခဲ့ရတာပါကြီးညိုရဲ့ကျေးဇူးတွေကတော့အခုချိန်ဒီဘဝအတွက်အရေးမိုးပေးနေတော့ပါပဲအဖေရဲ့ဝေဒနာကိုလည်းဒုက္ခလို့မမြင်တော့ပါဘူးလေပေးဆက်ရတဲ့ကံကြမ္မာတစ်ခုဖြစ်အသားကျနေပါပြီแกอภัยจองเราตีเสียกုံทัวไปอมีจองแล้วเปาะปะเอาเลยอมีก็นี่ก้าวให้ล่ะเอะท่าวเลยอมีโตเต็มเห็นรู้จินน่ะเว้ยเห็นรู้จินรู้สิเฉยรู้เนี่ยตะคายไล่แค่บาล่ะขึ้นไหนมั้ยไม่ทันมาอูเฉยดิบวชนครอ่ะเต็มอลันกว่านี่เลยพี่รออมีสิทธิ์แท้มาแล้วဖေဟာတာဝင်မဲ့တဲ့ယောက်ျားတရားလို့စွဲထင်နေုံပါပဲအသားကျနေတဲ့ဘဝနှစ်ခုကိုလွယ်လွယ်နဲ့ပေါင်းဆက်လို့ရနိုင်မှာမဟုတ်ပါဘူးဟုတ်တယ်ချေလေးရောက်နေအမောက်ချက်ချင်းပြည့်တွေ့လို့ဖြစ်နိုင်တယ်ဒီကိစ္စကိုပြုပြင်ဖြေရှင်းမှာချေကောင်းခုထွက်နေပြီယောဒါမင်းမီတို့များတင်စားရဲ့ပုံเฮ้ๆๆมูไม่รู้ล่ะมูเนี่ยเนาะดีเฉยอ่ะมูว่าแม่เฉยหมดกูว่ะอยากจ้าไปผิดๆเม้มมาไปผิดๆอี้จုံน่ะตัดลงก้าวออกมาจ้ะยัตนาจี้จี้โหยินสั่นยะเลยๆสึกกูทิ้งอ่ะกูเต็งละกูมีวิทย์ทาได้อเวซ้าเนี่ยเซ็นดูเฉยดีวุ่นน่ะကြာလို့သူမစီတော့တခြားကနေကြည့်လို့မရအောင်လားဟာဒီအချိန်မှာပြောင်းစီလို့ချက်ကြီးအဲ့ဒါသူပါအောင်မလားကွာမင်းရတယ်ရှင်တော့လိုက်တာအမေကတွေ့ချင်လို့ဒါလူမဲကုန်ရင်တော့ပြဿနာပဲမင်းဘူမနေစားမှန်းနဲ့ကွာလေးနိုင်ပြောင်းလို့ရှိတဲ့ဥစ္စာHey!
你弄啥呢？这天谁来的？哦，你，你在哪来的名？啊，在这儿。我还是宝贝。啊？哦，没路过来的，出差的。我怎么样的？妈咪有鸡啊？我现在这天谁来的？你都没靠近来，你都靠近来帮我了吧？土生的娃娃哎，给啥点心啥？他哪里来？跟俺那边没关系。我，他没跟俺们啥呀？这里，没把骗你啊，谁嘛搞你啊？他没被跟俺那边没关系，半夜没说。我他没没娃了吧？你哪里？老是不是没让别人得？俺你妈她让你管的。嗯嗯，哦，你用阿表的嘛？你那样没得的，咋办？你咋办呢？我不知道，你把给那么看到，走。有收入，苦劳去看嘛，多劳多劳的了，谁跑便宜了嘛？收入，是啊，我嘛，你那收入，嗯，就那个是啊，我给你视频，叫付费的，我给嘛的视频呢，我来啥子也都做的，是啊，我嘛，我都没有最近的，哎呀，那赔钱的，我找我找张文丽，张文丽呢都变了嘛呗，俺那让他比较保险多些。我个孙子，我娃是的，你是嘛？先天气出来不？白龙里的龙不好乌，啊，都是的嘞，白龙里的，这龙呢，这龙啊，咱们都乌黑，哎，啊，都是的嘞，有的也生过，你过啊，不看的生过，不看的。今年是干的嘛？六月七的是。六月七过地了，那好啦，不黑，六月七过嘛地嘛地，你老猜的你嘛错。牛。牛肉没我妈那张，不然我是要这样的，过啥也来的。不然呢，吃的这个白粥比别家工程我先别来呀的。不然个都没有面目见的，说了过百时间别来呀的嘞。啊，后来吃的呀，都陪我最近的弄的工作啥弄那边的瓜。哎，再走。啥事？我来陪你嘛，其他的不接了。啊，对。好。哎，现在我还没有。先拍进来。好好，哥哥。你拍。
ไอ้ลูกตะชินมิ้วสวยเนาะจนไม่ตีญูสิอ่ะฮ่าพี่ไม่ไงกว่าคิดซะราตึกเสี่ยวเปียลูกเมียตัวน้องมันหนีเองหลุบไม่ผิดหัวสิรัวดาตะชินติกีดะติคันซาเมเสี่ยเสี่ยเอาจนว่าดิเมียมากีดาอูเมียโลได้หลูตะสาชื่อได้หลูโซบิเสี่ยเอาจนเลซาแก่ล่ะเสี่ยไอ้ ကျွန်တော်အရင်လေးစားခဲ့တဲ့ဆရာအနောက်တိတ်ဂီတကိုဘာဖြစ်မှမြင်မှတွေ့ရတယ်တီးပြရတာလေကျွန်တော်ကဘာလို့သင်ပေးချင်နေရတယ်ဆရာဆရာညီမဂီတကိုတက်စာဖောက်တဲ့စီးရင်နေမှာဆရာပါသွားပြီလားဆရာဆရာပြောပါဦးဆရာရေဆရာအပေါ်မှာကျွန်တော်လေးစားနေတာလို့ဆရာမဖြည့်ဆည်းပြပါနဲ့ပြီးလေးစားနေရတာမဖြည့်ဆည်းရတယ်ဟုတ်လား ပြန်စီရကွာပြန်စီရကွာပြန်စီရကွာကဲပါတော့ပြန်စီရမခိုင်းပါဘူးဟဲ့စိတ်တော့နင်ဆရာကိုအဲ့လိုမပြောနဲ့ပြန်မအောင်နဲ့နင်တတ်ထားတဲ့ပညာလေးအဲ့ဒီဆရာသင်ပေးတာလေဆရာဩပါနင်တို့ငါတို့ရဲ့ဆရာ เสียเสียไปบ่เสียเจ้ามาอีบ่กล้าพูดสุดาเลยเนี่ยติยะป้าแน่เฮ้นี่กูยิ้มซะไปบ่นี่เซ็งไม่ซู้บ่าแน่เฮ้นี่ก็ต้องมาบ่าเลยมาเลยเปียจะต้องมาบ่าเลยจะต้องเนี่ยโดเนี่ยมาตันซินนี่โหผอกยาได้ผอกยาได้ตันซินนี่จะต้องน้าได้มายกเนี่ยจาได้ก็แล้วเปียจะต้องเสี่ยวออกไล่พี่ล่ะวะ เสี่ยวเสี่ยวจนสอดกาจินในใจเนี่ยเปล่าบ่ฮู้บ่กูจิ๋นอยู่เว้ยจนเสี่ยวบ่สอดกาบ่อูเปียอะเราไม่ว่าอย่างรู้สิซายิเหรอเอ้ยบ่ชี้บ่แม่ฮะเนี่ยก็อเมอตวยบ่พี่ตัวเองงาก็เพิ่นบ่ตวยอย่างเดียวค่ะงาเพิ่นยังตวยจังเลย นี่ไงเนี่ยดูจริงแล้วอ่ะงาเนี่ยสามีก็ตามได้เนี่ยงาสาเอ็งมาตามได้กันกันเฉยดิเอ๊ะไม่ตุ้ยเอาหูรุเทเนี่ยอภัยเราก็เปลี่ยนตุ้ยไปพี่เว้ยมีนุเนี่ยเอาเยกันกองจิตะไม่อยู่ซะล่ะบาดิซีนน่ะฮะตุ้ยเอาเลยบาผิดมันมันไม่ติดแกจะมาอยู่ถ่ายส่องเลยอ่ะมั้ยซาปี้ตุ้ยไล่ตาปู่พี่แล้วชิงคงจะก้าวมาถึงเลยดีน่ะอะเฉยดิกากะ ไม่ได้ใช่ไหมล่ะเนี่ยโอ้ตมิ้นนี่ใช่ซุ้ยอย่างไรเนี่ยกาจิ้งใช่ไหมล่ะบ้าโอ้แดชบอร์ดเราส่องไปแล้วข้างหลังนี่เนี่ยถีบไปเลยโอ้โหเลยเสียทุกท่านเลยไม่มีมาเพียงจ้าจ้าเจียงมูถิดตัวเราไปเฮ้ซุ้ยเสียไม่ใช่หรอกกูเนี่ยน้องนี่หลอกใจเสียมาเส้นเลยอย่างเงี้ยเสียไม่ยอมไป ไม่นำมาทาแกเมแต่เมียพี่สิบ่าวซาตอไล่ไปเนาะอ๋อไอ้เกษาง่าตะโบเนี่ยส่งเพชรลงไม่เอาเลยบ่าวตรีย่าละได้เฉยนี้ส่งตุ๊สันเอาเตชะเมมาบ่โอ้ลีนน่ะย่าบ่าเลยญาติพี่เตะดูหลุดเอาอาม่าพี่เตะดูบ้ามาบอกมาบ่ลีนน่ะย่าดาตูตรีย่าละรู้สิอนีทาเตชะชินไปแล้วตะมีดีนี่แบบเม้งก้นตอไล่ตัวไปเนาะลีนน่ะ
ตะมี้อ่ะนึกกะปะอุตมี้อ่ะตะมี้เนี่ยกุ้งฉีจีมะลงจีอยู่บาดะปรณีนัตตมี้ชุมะญีบาดะนัตตมี้นี่ทําไมเนี่ยตะมี้ทําไมเนี่ยกมุปรเมียนึกกะปะ ตะบี้เปลี่ยนลายเซบาเซบาเยเซเอ้าตะบี้เปลี่ยนลายเซบาเมเซบาเนี่ยตะบี้อ่ะเซไตมั้ยอเฟยอ่ะซัดไตฮล่ะหอบดีเอ้อซะลั่นอติมะตันติเซบุตะเป็ดสกะซั้นเนี่ยอะตะลาซั้นเนี่ยเด้อเฮ้อเด้อเฮ้อเด้อบ่ฮอดดิบ่ฮอดดิเอตะบี้อ่ะเลยนึกเด้อสรเอานึกกะแต้มมาแหละซั้นสิยุ ซ้ายสิยุบาสมาซ้ายสิบุซาอยู่ค้านน่ะซ้ายสิอยู่ค้านน่ะตอดาศิลป์ป้องอ่ะซะตอดาศิลป์ป้องตอดาศิลป์ป้องตอดาศิลป์ป้องซะลีตะมี้ตอดาศิลป์ป้องซะลีหยุดลีซ้ายสิหยุดดอกลีตะมี้อ่ะเล่กูมา
Tapi masih kurang nih. Kurang apa ni? Mami kurang lebih dua tahun. Mami yang wan tahu lebih ni bi mami. Mami nama mami cai ni ya. Kan cuma kalau dah lebih ni mami mami. Masa ni mami lihat mami nama ni mami emak ni siul. เฮ้ยฉันงงมามันไม่เนี่ยเปล่าก็เส้นพี่เอ๋ลำตีบุเส้นพี่มาสิปะเท้าเปล่าเราเข้าตัวเข้าใจเพื่อเชียร์เนี่ยเลยปะเท้ามันชีลมพี่บุเพื่อเพื่อดีนี่ท่านเนี่ยมีอะไรแต่ไม่เส้นก้าวมาดูเลยจริงอยู่ละ ฮ่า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 ฮ
ဲ့ဒါ generation လို့ခေါ်တယ် generation ဟို generation မှာကြီးလို့ရဲ့ပြီလဲပြီတာပါပဲဖြစ်နေတယ်မသိဘူးဟာငမေဘာလဲကွာကိုရလေးနာမည်နဲ့ကောင်မလေးတယောက်ပန်းစီလာပို့ဆိုတာတစ်ပတ်လောက်ရှိနေเยลีดุบยุหมู่ฤตต้อมมามาเรยินคงจินลุพ้งแผ่ทาได้เนนพ้งโอขวาชะปิดะทุนทุนอเมียนกัดลุตุปิ่มักกูล้วยออกลงยินเยลีโออแช่กวยถิไกมิออล้มมิดลุผิดแค่หยาบาเรไอ้ตั่วต้อมมามาเรเนาะตะเกร่อฟิโอนาลีอ่ะเชอรี่เอซวยดุบาเวฟิโอนาลีเชอรี่เอไอ้ดุลุซ้ําบาเชอรี่อ่ะแกดูหมดป่าวกว่าท้องๆไม่เปล่าเลยย่าพ่อနိုင်มาเด้ฮ่าตะพัดก็อลันผู่ปะไล่ไปสรอกฟิโอนาเลซีอยู่ตั้วโบเว้ยสิรอเด้โหยောက်တော့มาอเป็ดแช่ปิดไล่ออกมั้ยฮ่าย่าหมดโอเคใส่ถ่าบ่จม้าปุ๊บไล่บ่มั้ยปิ๊ดซี้ซี้เลยดาปุ๊บมั้ยเนาะဒီကံလီက MB Cherry နဲ့ကျွန်တော်တွေ့ကြတော့ကျွန်တော်တော့ပြန်ဆက်လိုက်မယ်เนาะရှိပါတယ်ချင်းဟိုအစိုးရရဲလေးမလာရင်ကျွန်တော်အမတရားအောင်လုပ်မယ်လေးပြီးပါလားရပါတယ်ရရကြည့်ရရန်ဝန်သားလာတယ်ဟုတ်ကဲ့ပါဖေးအမလေးနေပါလားတော့လာတွေ့တာ Cherry A ကိုလာတွေ့တာရရဆော့ဆော့ကွာဒီကုမ္ပဏီလေးလာပြီးမင်းနောက်ရှက်ရတယ်လို့မင်းငါ base board တော့ကြောင့်မသိဘူးလားဒီမှာစာသူပို့လိုက်ရစာဖတ်ကြည့်ဒီလေရေးကချယ်ရီလေရေးပဲဒီတိုင်းဆိုရင်ဒါငါတူမရဲ့ဇလန်းပဲခုချိန်မှာထဲကဘရောက်ကိုမြင်သွားရင်ချယ်ရီချင်းမီဒီကောင်ချစ်ဖြာရီတက်လိုက်ပူရှုပ်ကုန်လိမ့်မယ်ဒီချားတိတ်ကိုအတီပေါင်းနဲ့ကောလွတ်လိုက်ကောင်းမယ်ချင်တယ်မင်းဒီဆာလောင်းနဲ့တော့ငါ့ကိုလာလိမ့်မယ်ကောကောမင်းထွက်တော့ကောမယုံသေးဘူးလားဗျာဟိုမှာตู้ตัดท่าได้เนี่ยนะพงษ์นี่เราจะปาละบาครับโหจนฟีโอน่าเลยโหเอโหเชอรี่เนี่ยคณะเราตุ้ยไปอ่ะสิครับเป้ไม่ตุ้ยไหนมูมิ้นถั่วกว่าคณะนี้บาครับคณะนี้พี่ๆตุ้ยอ่ะจนจริงแน่บาเนี่ยงาเบสบอลตัวกูมิ้นตองเนี่ยล่ะตองเลยครับไอ้ตองไอ้เป้เนี่ยกว่าตองได้ได้ครับนี่นะนี่นะเล่นหน่อยบาเลยบาเลยบาไม่ต้องมาทุบไล่ด่าเลยเล่นหน่อยไอ้อสูรเย้เล่นหน่อยฮะดีกว่าฮะไอ้นามเอจี้เพ่อสูรเย้เล่นหน่อยอสูรအာရောနာသားငါလည်းခစ်ပေါ်ပချင်းနဲ့နားမလို့မသိဘူးဟာသမီးဘာမှချိတ်တဲ့ဆိုင်ဝန်ကြီးတွေကရုပ်ဘာလို့ခေါ်တယ်သမီးသ
မီးကိုဖေမြင်မကြီးတန်းနဲ့ပတ်သက်တဲ့အခြေခံနဲ့သင်ပေးတာတူးတက်မလာပဲနဲ့ညံ့လာတယ်စိန်တို့မင်းသိရင်ပြောပြလိုက်ပြီစီပါရောက်ပါစေဖေဟမ်ဖေးစိမ်းဆိုးဆိုရင်တမီးတစ်ခုလောက်မေးချင်တယ်တမီးကဘာမေးရင်လို့လဲဂီတစိမ်းဆိုးတာပါဘီမီဟိုဖေးတို့တချင်းနေလို့တမီးကနားမလဲတော့မခံစားတတ်ဘူးဖေးရဲ့တမီးမြမအဖြစ်ပြီးမမဂီတကိုမသိတာကပ္ပလည်းရှက်ဖို့ကောင်းအဲ့ဆိုရင်လေမြမတူရိယာနဲ့တမီးတို့ကြိုက်တဲ့တချင်းနေတွေ့တိလို့ရလားတမရလေလလွယ်ရှင်းရှင်းတွတ်တွတ်လက်လက်နဲ့ပြောစရာကောင်းတဲ့ခြင်းတွေပဲကြိုက်တာခင်ဗျာအဖြစ်ရှိလာရင်ဖေခစ်ဖို့ခြင်းကိုမြမဒူရီယာနဲ့တီးခိုင်းတာနင်းတော်တော်လွဲနေပြီไทม์ไลน์เนี่ยมางะบ้าทวาดีนี่ดิเอ๊ะเอ๊ะงั้นเนี่ยมึงเป็นซี้อยู่เนี่ยฮะตะตาเหรออ๋อกูจะมาซะพี่ๆเนี่ยมากูอ่ะมาดิขึ้นมาดูเดียวซี้กูโหสรอกตอดั่งงวยเนี่ยเหวยกูฮะอืมบาร้อจังอรมันลาบากูอ่ะไอ้ห่าပြောด่าเว้ยฮะอารอจังอรมันลาบามาดิบาดิอ่ะเยไม่จี้บ่าวฮะนอกก็จ้างมาจิ้นดีละตะบ้ากูละป่ายพี่ด่าเว้ยกูเซ็นดอกตอด้วยล่ะเอ๊ะဘာဖြစ်လာပြန်ဘာဖြစ်ပါဦးဟိုဧည့်သည်အနောက်ရှက်ပြန်มาတို့လို့ကစားနာ။ဟမ်ချူ
มาเลยมาตลอดเปียวนี่แหละบ่ฮล่ะกูไม่เป็นเนี่ยมาบ่ายลงจูมีเนี่ยเนี่ยแท้มาตีซีเลี้ยงแข่งก้าวเนี่ยก้าวเนี่ยก้าวเนี่ยกว่าเมียก็มาเลยมาตลอดจีดูเนี่ยฮล่ะทีนี้ง่าเต้นโนนี่เผาไม่ขึ้นนี่กว่ากะลีซาไอ้กองโนเนี่ยถ่าข่มนี่จ้ะอะล่ะไม่ตีล่ะงาตีเหยเบงอูตลอดเฉยนี่ก็ไม่ตื้อลงมะล่ะไม่ตีเหยตาเนี่ยไม่เมยบ่เนี่ยกว่างาสิเอาบลาซูซีอ่ะตุติยเอาไว้สิเลยกว่า มาเชอรี่เนี่ยตุ้ยไม่เอาว่ะมาเมนเชอรี่ด้วยจ้ะตุ้ยจริงเหรอบอกว่าอะไรเงี้ยตุ้ยจริงเนี่ยตุ้ยจริงมันนั่นเลี้ยวได้จ้ะฮะอ่ามีเนี่ยมันนั่นเลี้ยวได้แก่มันนี่มาเชอรี่ย่องเนี่ยบลูพี่พี่ก็ย่องเนี่ยโอ้มามาพี่ดูเลยมันนั่นเลี้ยวย่องเนี่ยเลยมันเชอรี่ประมาณเลี้ยวสัตว์ดีเจ็บเนี่ยเอาหูใส่จ้ะเชอรี่ชีอ่ะตีจ้าเลยสวยเนาะงาเมียตุ้ยไล่แก่ไปเฮียงงาจะมาดีเจ้าไปพี่นี่ตุ้ย
တီးတော့တမီမလေးခဏသွားလာမှာနော်ဟုတ်တော့လို့မရဘူးကွာကူနေဟိုကလေမင်းလေးရောတငယ်ချင်းဖြူးဖြူးစီခဏသွားမလို့အထောက်နေ့တငယ်ချင်းထဲမှာဖြူးဖြူးဆိုငါတစ်ခါမှမကြောက်ဘူးဟိုကိုစင်တို့ကလေကိုစင်တို့မသိသေးတဲ့တငယ်ချင်းတွေအများကြီးရှိသေးတယ်ဟောင်းအဲ့ဆိုစင်တို့လိုက်ပို့ပေးလိုက်စမ်းဟောဟုတ်ပြန်လာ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 လိုက်ပို့လို့မရဘူးဘာဖြစ်လို့လဲမပို့နဲ့ကိုမလာကိုတောင်းမယ်ရတယ်တမီဟိုဆောင်းပြန်လာနော်ဟောဟောတောင်းပြီနော်ကိုစင်တို့တောင်းပြီနော်ဟင်ဘာလို့ပထောက်ကိုတယောက်လေးလွတ်လိုက်ရတာလဲဘာဖြစ်လို့တို့ကျွန်တော်ပထောက်ကိုကြည့်ကြည့်နေရတော့ဒီတစ်ခါကြောင်းကပြန်လာပြီးလေးရလေပထောက်တော်တော့ကိုပြောင်းလဲလာတယ်ကစင်တူအပြောင်းလဲရှိမှကောင်းတာလူစုတာအပြောင်းလဲနေနေကြတော့တမျိုးဆန်းနေလေမဟုတ်သေးဘူးကြည့်နေမယ်ဘာမှမှန်းလဲတော့ကျွန်တော်မသိဘူးဒါပေမဲ့တခုခုမဟုတ်တာတော့သိကြတယ်စင်တူနင်ကမဟုတ်တာတွေတိတ်များနေတာပဲစိတ်ညစ်လိုက်တာဟဲ့တကယ်ပဲစားစားရရကူညီပြည့်နေမှာရမ်းကျေးဇူးတင်တယ်လားရုပ်မြောင်စင်ပြရလားစင်ပြပါလေအမေကျဲတယ်သူသူငော်တယ်ကျေးဇူးပေါ်တင်လိုက်ပါမြမပြီးရောအလားပါအရန်ခန်းစားရတာတဲ့ကျေးဒီရဲ့သူသူငော်ရမ်းကျေးဇူးတင်ပါလေအရန်ကိုပြောတာပဲတောင်းသူအလားပါခံစားလို့ပြောပဲရှိတယ်နော်ဟုတ်တကြံဆိုသူပို့ပြောမှာဟုတ်လားတကြံကြောင်းပြီလားဟာတကြံကြောင်းကျွန်မပိုက်ရဘူးလေတကြံကြီးပြီလားကျေးတော့တယ်တကြံဆိုအေးတကြံတော့မြည်လာတော့အကျန်တော့နီးလာပြီထွန်းတော့ဟမ်အကျန်တခုရပြီလားတားရွှေဦးထမ်းလာတဲ့သူဝနာတာမလို့တစ်ချက်ခုတ်သုံးချက်ပြအိုင်ဒီယာတခုရပြီ
Aku komuniti ada cama, jangan mana aku sama. Eh, mah alu biasa muda, biasa biasa sih je lah cama. Good. Eh, eh mana salah sih? Nengah kuni beli mana? Nengah beli yang kain ni. Ah, cuma le kuni beli mebi. Tapi yang beli cuma biasa nama. Mah, asal mah teh api dah lama kok. ยอกาเตลุไม่ไอ้ไหนไม่ซ้าไหนผิดตัดจ๋ามาบ่เป๋ตะมี้อภิคันซ้าเนี่ยเลยเสิทธิ์เวรนะดีแท้ปูบีตัดตาบ่คิดมีเสวายอยู่จุษาจิอ่ะตะมี้อเมอตวยหาหลุ่นหันตาเด้ดาแม้ตะมี้อ่ะอเมอตวยไม่ชิ่ไม่ผิดไม่รู้อับป่าวเปี้ยซုံเนี่ยอเมบัวมาตะมี้บ้ามาถัดหลุ่นไปเสียไม่รู้ แต่แม่อภัยก็เอาหลุมบ่ปูอภัยตัวตะมี้ไม่ชื่อหลุมไม่ผิดปูเลยนายตะมี้ก็เลยยกเตี้ยถั่วตัวมาเฉยเลยก็เลยไม่ชื่อปูสุยตะมี้เหมือนญาติซาอยู่จุบแผ่ถั่วเลยตะมี้เนี่ยซะย้ายหาตะมี้อมีผิดเสียจนเนี่ยตะมี้ญุเนี่ยกั่วติเลยอะคู่ตะมี้อมีหาเปล่าแล้วตู้ยอกาบลองตู้ไม่นี่เลยชวยเลยงวยเลยบลาวปี้สงเอาไม่ชื่อๆตะมี้เนี่ย พี่สงพี่ซีไปไหนล่ะตะมี้อ่ะฉิบอ่ะพาไปพี่ๆตะมี้เปลี่ยนกูลิ้นไหนอเมียนซุ้งซีเซนไล่ป่ะมั้ยตะมี้ลิ้นใหญ่จ่าနေတာเหรอลิ้นไหนไม่ฉิบอ่ะตะมี้กูคุยรอบป่ะลิ้นไหนเอ้ยอ่ะทนๆล่ะงาคู่ยังกว่านี้ได้ยောက်နေပြီป่ะเฮ้ยไม่มาจ่างเงินเฉยนึงมาแม้งาแม้นเลยยောက်ล่ะแก เฮ้ยเชอรี่เบียร์มันเลยสิทธิ์จ้ําใหม่ซื้อมาซื้อกูนี่แหละสิทธิ์จ้ําใหม่ซื้อสิทธิ์จ้ําใหม่ซื้อสรอกอ้าเหรออ้าสรอกยาน้องพี่เฉยนี่ก้าวซ้ําพี่โดเมนแม่ไล่ตัวเฮ้ยงาอูเลียไอ้เสียงอ่ะทุกข์เสียวันนี้กว่าเฮ้ยตูชื่อนี่มาหรอกว่าเสียอ่ะปูละตัวไปแล้วเฮ้ยโอเคเอ้ยโอเคคิวเซมมาเสียงวันนี้ขอเลยอย่าเอ้ยเมนน่ะก็มันเลยมาแล้วซื้อมาตัวอย่าเต็งเอ้ยหุบพี่หุบพี่โอเคโอเค เชอรี่เฮ้ยเชอรี่จ้างหนูมาเลยเนี่ยเพิ่งซื้อหนูเดินทางไปแล้วนี่ตู้ยอกาทุกคนเนี่ยโจ้ซ่าทุกตาเนี่ยค่ะเค้าเสียเอาตึกใหม่เลยตู้ก็ตึกฉิลุ้นๆมีบ้ายินสงกันมีซิ้นล่ะเลยจนมาอ๋อกีต้าร์เนี่ยอย่าแทบปูฉิดตาแล้วตึกยีไม่ป่าวบัวยัดดีมูรีมาไม่ตู่เว้ยเนเน่ก็กว่ามาป้อเสียอ่ะเลยอนุปัญญาของงงๆนี่เนี่ยยุตุล่ะเนี่ยนูแกล่ะขินเมงแกล่ะสุดแล้ว อนุปัญญาแห่งขันษาเจ็ดดีอนุปัญญาแห่งป้ายดีนี่เน่รอน้าเลยไปอ่ะมาป้อถ้าสรุปกีจ้องเนี่ยนี่บาล่ะชนเราอ่ะบาเพิ่นรู้ลาอยู่ท้าได้เลยชนเราเลยชั้นตาได้อไตวันสอมีทุกข์ขันเนี่ยอำมาก็ตนาเลยเสียอนุปัญญาตมะเลยอนุปัญญาตมะสรุปอนุปัญญาสิทธิ์แท้สิสิทธิ์เสี้ยงมาเลยวงมะลีขันไหนเลยสิได้ไม่งับประเสริฐสิทธิ์เสี้ยงน่ะสิปีตาเค้าไม่อ่ะเลยเค้าไม่เสียบ่ก็เบ็ดไล่ตาเว้ยซ้อบ่าว
ကျွန်တော်ကဆရာကိုချစ်တဲ့တပည့်တွေဆိုလေးစားတယ်ဗျတရက်လောက်ဆုံးအောင်ကိုစကားရအများကြီးပြောချင်ရန်ကုန်နဲ့တပူရကလာပြီးမလေးပြည်ညွှာလာမိတယ်။ရိုးရိုးအော်တနတီပန်ရုံးစင်တော့ဖြစ်နိုင်ပါတယ်။ရှယ်ပန်ရုံးစင်ဖြစ်ရ။ကျွန်တော်နဲ့ချေပြီးတော့ခုမှတကယ်ရင်းနေပါဦးလေ။အာ။အာပါတော့ကွာ။ထားပါထားပါ။ဟိုချယ်ရီဖေးရဲ့အခြေအနေရောစိုးရရလေးလေး။ဂီတနဲ့ပြန်တွေ့တဲ့အချိန်မှာလုံးဝလူကောင်းမှဖြစ်နေပါပြီ။စေယောကကုထုံးတည်နေဝိုင်းဝန်းကြိုးစားလိုက်နေပြန်ကောင်းလာ။အခုလည်းတော့တွတ်တက်နေပါပြီကွာ။ဟာ။တိတ်လဲဆိုရင်ပြီပါနဲ့။ကဲလာလာငါနဲ့လိုက်ပတ်ကြည့်အောင်။ဟုတ်ကဲ့ပြီ။ဟိုဆရာကြီးလာတယ်။အော်။ဦးဘောပါ။နေကောင်းရလား။နေကောင်းပါဆရာ။ဦးဘောပါ။ဟုတ်ကဲ့။ခမည်းသမီးနဲ့ခမည်းတပည့်တွေခမည်းကိုရမ်းဆိုးရင်နေတာ။အော်။ဒီမှာသူတို့ဆိုးရင်တော့မဟုတ်ဘူးဆိုတော့လက်တွေ့ပြနေဆက်ပါဗျာ။ဟုတ်တာဒါကျွန်တော်တို့ရဲလေးတဲ့ရန်ကုန်ကလိုက်လာတာဟာခင်ဗျားသမီးနဲ့လည်းငယ်ချင်းပြောတယ်ဒီမောင်ကရောင်မထင်းဆိုတယ်သူတို့တစ်ချက်တည်းတော့ကျွန်တော်မခံစားရသေးပါဘူးဗျာရဲလေးဒါဦးရောပါတဲ့ဂီတဆရာကြီးကွာပတ်တလာကြီးရန်ကုန်တာမင်းလေးစားပါလေခင်ဗျာဦးကလည်းလေးစားပါလေဂီတနဲ့ပတ်သက်ဦးအားလုံးကိုလေးစားပြီးသားလူငယ်ပဲမဲ့ပညာမငယ်တဲ့လူငယ်အများကြီးပဲဦးတို့ကတော့ဦးတို့ဖြစ်နေတဲ့ဦးတို့ပေါ့ကွာပါလာတည်တယ်ဆက်ဆိုဘုံဟုတ်တယ်အဲ့အိုင်နဲ့တိခတ်ကြွနေကြရတာဒါပေမဲ့ခုခေတ်လူငယ်ရင်းနဲ့ဆိုရင်တော့ဥလိုဝေးပါပြီပေါ့ကွာအဲဒါနဲ့တငယ်ရင်းနေဆိုတက္ကသိုလ်တက္ကသိုလ်တိခတ်တာနှုတ်ဆက်လိုက်အောင်လေသမီးရဲ့ဟာဘာမှအားမငယ်ပါနဲ့ဥဒါကျွန်တော်ရဲ့ဥလေးပါအစားစားရကြီးဆိုင်ဖို့တာမာထားပြီပါဘေးအားကျေးဇူးပဲလူရစီကိုပြောတယ်ကျွန်တော်တို့ရဲ့မိတ်ဆွေမဟုတ်လည်းပဲဒီဥဆိုင်မှာတောင်းကျွန်တော်မှရှိပါเอเรกูรอปูบิกยูเซยอรอมาพอเอ๊ะจนเอาคุณอยู่จองเปียไม่เช่นตั้วจิไลอ๋อเอ้าไม่ได้บาเนมินชีเนี่ยเอาหยอดลาเลยซะกะบานี่ยามายาบาเวตุงาโอเชอรี่เนี่ยล้วยนี่เพียงมีคู่เฉยมารอชิ้นลิชุบลิขึ้นนี่มาซะรอไถ่เนี่ยเมตวยดีโลเบ้ไลท์ตินตยุส่งไปไล่ป่าวเมไปซื้อซะเนี่ยကိုရီးလေးကိုဘလို့ကျေးဇူးတင်စကားပြောရမယ်ဆိုတော့တွေးနေရမှာဒေါက်တာကအဖေချင်လို့ဘလို့မြင်လဲမသိဘူးပုံဝင်လေးပြောပါဆိုရလေအခုခေတ်မှာစိတ်ဝေဒနာရှင်တွေကိုဂီတတွေပကြီးတွေနဲ့ပေါင်းဆက်ပြီးကုနေကြတယ်တဲ့ပူထုံးတွေကခင်ဗျတိုးတက်အောင်မြင်နေတော့ချယ်ရီရဲ့ပြည်ရောကကောင်းကောင်းပြောလာနိုင်တဲ့အခြေအနေမှာရှိပါတယ်တဲ့ဘာမှစိတ်ပြင်းနေနော်ကျေးဇူးတင်ပါတယ်ရလေအော်မစ္စပီအမေဟိုဒါမြမဆိုင်ပညာရှင်ကိုစိန်တူတဲ့ကိုစိန်တူသူကကိုရဲလေးတဲ့တွေ့ရအောင်ဆောင်ပါလေမင်းကိုတကယ်ကလက်ဆွဲနှုတ်ဆက်ချင်တာမဟုတ်ဘူးငါစိတ်ထဲမှာမင်းဟာဟောလားဟောလားတိတ်ခေါ်တိတ်ခေါ်ပြီးတိုက်ရဲရဲလေးပါကျဲလေးပါကျဲလေးပါကျဲလေးပါကူရမှာမင်းကငါ့ကိုနိုင်မှာပေါ့ကွာမင်းမစိတ်ကူးတတ်တာမဟုတ်ပါဘူးငါလည်းစိတ်ကူးတတ်ပါငါစိတ်ကူးပြီဆိုရင်တော့မင်းလာပြီးသားမှန်ပါဘူးယက်စေးပေါ်မှာမကူသေးမကူသေးကူရဲ့ရင်းမကူသေးခဲမောဆွဲမတော့သေးဘူးငါဆွဲမတော့ငါရှင်းလေဘယ်တော့မှဆွဲမဲဘူးကွာသိလားသိတယ်သိတယ်ဆွဲသားလေးမတိုက်မတော့ရအောင်ဘယ်မှာဘယ်မှာဟဲ့ဟာ Oh, that's me! Wow, that's me!
ိန်တို့ကရမ်းခင်စရာကောင်းတယ်ဗျာ။မင်းကတော့အရမ်းချင်စရာကောင်းတယ်။ငါခွင့်မပြု။မန္တလေးတချမ်းမှာ promotion လုပ်မယ်ကိစ္စ။ငါလုံးဝခွင့်မပြု။ဟောမမေကလည်းမန္တလေးကျုံးပေးပါလေ။နောင်ဟောင်းဆိုင်ပုံနဲ့မန္တအကြီးဆောက်ပြီး promotion လုပ်တော့လူပိုတိလာပါမမေရဲ့။အခုညီးလောက်ထားတဲ့အစီအစဉ်နဲ့အားလုံးရပ်လိုက်တော့ဟာမမေအဲ့လိုလုပ်လို့ဘယ်ဖြစ်မလဲ။တမီးကကုမ္ပဏီမှာ MD တယောက်လေ။အခုပြောအခုဖြတ်ပေါ်လေတမီမလုတ်ချင်ဘူးမမီပြီးတော့ MD တယောက်ကစကားကိုအမျိုးမျိုးပြောနေရဆိုတာမျိုးကုမ္ပဏီဝင်တိုင်းမြင်မဲ့အမြင်နဲ့တမီမခံနိုင်ဘူးဟောညီကငါညင်းလို့မရအောင်ဖိုင်ချီမှဖွင့်ပြောတာပေါ့လေဟုတ်လားမရဘူးငါလုံးဝခွင့်မပြုနိုင်ဘူးမမီရဲ့တမီကုမ္ပဏီရဲ့တိုးတက်ရာတိုးတက်ကြောင်းအတွက်စူးစမ်းနေရမှာမယုံဘူးညို့ငါမယုံတော့ငါမသိအောင်ဘာမှမလုပ်တဲ့ချယ်ရီအေးအခုတော့မရိုးသားမှုတွေလုပ်နေပြီ။မနေ့ကငါကုမ္ပဏီမှာစီရင်ဝင်စစ်ကြည့်တော့15သိန်းกว่าနေတယ်။အဲ့ဒါပါလောက်တာလေ။ဟမ်ငါစီကလိုတော့ထုတ်သုံးလို့ရရတာနဲ့ငါမသိအောင်ထုတ်သုံးတာ။အဲ့ဒါညီမရိုးသားတော့တာ။မမေ15သိန်းလေးယူသုံးတော့မမေကလည်းအပြစ်ကြီးတစ်ခုလိုလုပ်နေ။တင်ငွေ15သိန်းဆိုတာမမေအတွက်ကပြက်လုံးတစ်ခုစာပဲရှိတာပါ။ဟဲ့ငွေတန်မိုးကအရေးမကြီးဘူးလေ။ငါမသိအောင်ခိုးသုံးတဲ့ဇိုက်တာအရေးကြီးတာ။အဲ့ဒီငွေတွေဘာအတွက်သုံးလိုက်တာလဲ။ဟုတ်ပြောစမ်းတမီမရိုးသားတာဘာမှမလုပ်ဘူးမမီမမီအချိန်တိုင်းတိနေမယ်ဟမ်ဟဲ့ငါညီးမေပါငါမွေးလို့လူဖြစ်လာရလို့မြားအချိန်တိုင်းတိမလို့ပါလိမ့်မယ်မမီလူတယောက်ကိုမွေးဖို့ဆိုတာသူ့မှာအမေရှိရတယ်အဖေရှိရတယ်အမေရဲ့ဂျေဆုကအနှိုင်းမရှိသလိုအဖေရဲ့ဂျေဆုကလည်းအတိုင်းမသိပါပဲမမီရဲ့အဖေဂျေဆုเนี่ยเบี้ยเผยถ่าไปตันตะเฉรี่เฉรี่ญีญันเลยตะถวาตะไม้เนี่ยลอกไอ้จองก้องๆหน้าเนี่ยมันญีถิ่นเนี่ยตะตะลงจ้วมมวยปิ๊ดสุล่ะแล้วไม่ไอ้เจซูก็สับผู้ไม่โจ้ซะเว้ยเนี่ยไม่ชื่อไอ้เผยโจ้ซะผู้โจ้ซะเนี่ยล่ะฮะมัมมี่ทีเฉยมาตะมี่มัมมี่ก็บ้ามาบอกจริงตะมี่มันเล่ตะแจมาโปรโมชั่นลงพวกตัวอ้าลงซีซั่นดีกว่าดิမမီတမီကမကျင်နဲ့ကြိုက်တဲ့အပြစ်ပေးမမီရာတမီဒါတော့မရအောင်လုပ်ရမှာပဲချယ်ရီလာအောင်ငါပြောလို့မပြီးသေးဘူးပြန်လာလိမ့်စမ်းမမကို့မှာလည်းယောဂိုင်နဲ့ဘာလို့အဲ့လောက်ဒေါသကြီးနေတာလဲချယ်ရီခုလုပ်တယ်ဆိုတာလေကိုမီတိုးတက်ဖို့ပဲမဟုတ်ဘူးလားတိုးနေသင်လည်းအတူတူပဲငါ့ကိုချော့တမီကိုမြောက်ပေးပြီသူ့လူကိုယ့်ဘက်သားလာလုပ်နေစမ်းမှာနဲ့ငါဘွားရဲ့စိတ်ပိုင်းအားလုံးနေသိပါလေ။မနေသိကြ။ငါဘွားကိုအစိတ်ခတ်ခဲ့။အဲ့ဒီအစိတ်ထား။ပြိုလဲနေတယ်ငါဘွား။ငါကငါဆွဲထုတ်ခဲ့ရတာပါ။ငါထပ်ပြီးစိတ်ထမခံနိုင်တော့ဘူး။မရေ။နိုင်နေနဲ့ချယ်ရီတို့ကလည်းအမအခုအစိတ်ဖြေကိုစူးစမ်းနေကြတာပါ။အမအခုခံစားနေရတာလေ။ရှုပ်ထွေးပင်ပန်းတာတွေကပုံစံတစ်ပုတ်ဆိုရင်ပြာမန္တလေးမှာရှိတယ်။မန္တလေးမှာရှိတဲ့ဖြေရပါလေ။ချယ်ရီနဲ့တူနိုင်အောင်ဒီတိုင်းလှုပ်လိုက်လို့တော့မဖြစ်ဘူး။ငါလိုက်သွားမယ်။အေးရဲလေးဆိုတဲ့သူကဘယ်တော့ချယ်ရီချယ်ရီလည်းဘာလို့ခေါ်နေရလဲ။ရောင်ကျောင်းစားတဲ့လူကလည်းပြောင်းထားတာလား။ကျင့်ကြံခမှာဘာလို့ပါနာမည်လည်းမပြောင်းစိတ်လည်းမပြောင်းကြာယောက်ျားချင်းဆိုလို့သိနေတယ်ဒီကောင်းတဲ့လူတွေကိုမကြိုက်ဘူးကွာညီလုံးလည်းမကြိုက်ဘူးဆိုတော့ဘာလို့ကြိုက်လဲဘာမှမကြိုက်ပါဘူးရေးရမှာကွာဆရာဝန်လာကူးတဲ့ဆရာဝန်လည်းဒီကောင်းတဲ့ကမျိုးတော်လေးလာသေးတယ်ကိုစိတ်ကစိတ်နေနေလားဆွေးနွေးတူလိုက်ပါလားတိတ်မကြခင်မှာဒီကိစ္စအားလုံးရှင်းသွားနိုင်မယ်လို့ဗဒရဲ့အတင်းနှလုံးကိုတစ္ဆာပြုပြောရပါတယ်။အခုတော့ခဏလေးတိတ်ခံလိုက်ပါဦး။ဟာ?ကိုစိန်တို့ရှိနေသေးတာဟုတ်။ကျွန်တော်ကပြန်သွားပြီထင်လို့ကိုစိန်တို့အတွက်ဘာမှမဝင်လာခဲ့ဘူးကြာ။ Cherry ဒါဦးလေးကြိုက်မယ်ထင်တယ်မိရှင်။ဒါ Cherry အတွက်နန်းပြ။ဥပုနည်းနည်းလေးရှိအောင်စားလိုက်ဦးနော်။ကိုစိန်တို့ဘာစားအောင်လဲ။ဘာမှမစားဘူး။ကျွန်တော်ကကြွေးကျင်တာ။sorry ဗျာကျွန်တော်ကတော့စိုက်မှာအပြက်ဆွဲခဲ့ပြီဗျာအရင်တော့ကမန္တလေးက
စကားကြောင့်နာမည်ကျော်ခဲ့တယ်။နာမည်စကားတွေမဟုတ်တော့ဘူးဗျာအခုချိန်မှာ။အစားကြောင့်ပါနာမည်ထက်ကျော်အောင်မယ်။ရင်ကျေးမှုအသစ်တွေ၊ဒီဇိုင်းအသစ်တွေ၊အစားတောက်အသစ်တွေနဲ့မန္တလေးကတော့အရင်ကကျွဲဝနေပြီဗျာ။တကယ်တော့မန္တလေးကအသစ်တွေဘလောက်ကောင်းကောင်းအဟောင်းတွေကြောင့်တန်ဖိုးတက်ခဲ့တာပါ။မြမတပိုင်းရဲ့နောက်ဆုံးအမွေဟာမန္တလေးရဲ့အလှဆုံးလက်ဆောင်တွေပဲ။အဲ့လက်ဆောင်တွေထဲမှာမြမဂီတတွေ၊မြမအနုပညာတွေအများကြီးပါ။ဟိပ်ဟော့တည်းလို့ပါဟိပ်ဟော့ဆိုတော့လူငယ်တွေကြိုက်တဲ့ဒီဇိုင်းတစ်မျိုးဗျအဖိုးကြီးကတော့ကြိုက်တတ်မှာမဟုတ်ဘူးဗျပြီးတော့ဟိပ်ဟော့ဆိုတာဂန္ဓဝင်ဟော့ရန်လို့ဖို့ဝင်လာတာမဟုတ်ဘူးဗျကဲနောက်မှပဲစကေတူးကြပါတော့ခုဒါလေးပြေကိုသွားကြည့်ရအောင်ကျွန်တော်မန်နေဂျာကိုကိုခင်တို့ဘက်ကပို့ပေးပါတော့ဆက်လေးဟုတ်ပြီပါတယ်ဒါမဲ့ဘာမရှင်းတာတခုရှိတယ်ချယ်ရီကตุ้มแมเนเกซอ่ะบาพี่โกเรนะอาเลเมียตุ้มแมเนเจอร์อะนูแลมะอูดิกว่าเฉยเนี่ยแมนเดลีมาบ่มีสิอ่ะเรางาเวกုံไล่ลงเนี่ยเฮ้ยอ่ะเฮ้ยอ่ะโบโดโบโดเม็งก็ลาพี่ชุยมีเลยเนาะมะนี่ตะนี่อ่ะแมนเดลีซี้ยุ่มางาเนี่ยตูเนี่ยต้วยเก๋บีดาขะมะเนี่ยต้วยเก๋ดาเฉยเย่หมูกระทอกดาซอยิงตะคุกู้တော့ม้านี่บีเปียဟုတ်တယ်ဗျာขะมะเนี่ยม้าดาหมูจนเราบ่ม้าดาเฮ้ยขะมะเนี่ยม้าเด้ဒါဆိုခမားနဲ့ချယ်ရီကမဟုတ်ဗျာကျွန်တော်ရှင်းပြမယ်ဗတောက်ဦးနဲ့ချယ်ရီကအမှားကြီးမှားတယ်ဟာဒါဆိုနှစ်ယောက်ပေါ့ဟာဗျာချယ်ရီနဲ့ကျွန်တော်တော့လောက်ခင်တာကျွန်တော်မသိရပါလားကျွန်တော်လည်းဒီနေ့မနေ့မှသိရတာဗျာနေရာလေးဗတောက်နားကတ်နေတဲ့လူမှန်လို့ယောက်ပြက်လာလိုက်ရှာနေတာပဲဟွဗတောက်နားကိုကတ်တယ်ဆိုတာအမှောင်တရားတစ်ခုရှိလို့ကတ်တာပေါ့ဟဲ့ဘာမှန်တယ်အဲ့အမှန်တရားပါလေပြဿနာကောနေရတော့လေဟွကြီးညိုအားလေကြီးညိုကျွန်တော်မသိတဲ့လှုပ်ရွှဲချက်တကူကြီးညိုသိနေမှာလားပြောဟမ်သိလို့နားတော့လုပ်ပြီးဟောနေတာပေါ့ဟဲ့ပထမလေအမွားကြီးပါရှိတယ်ဟဲ့ဟမ်တို့နေရာလူချင်းလဲထားကြတာအဲ့အုတ်ချယ်ကြီးကလည်းနေအောင်ပြန်သွားပြီချယ်ရီချယ်ရီချယ်ရီနေပြန်အောင်ပြန်လာမှငါကြောင်ကောင်းသည်ဟာဘာဖောက်သည်သူများသားသမီးလေးကိုမင်းနော်ဘယ်လဲရေးလဲကိုစိုက်လို့သူများရဲ့ဗဒအူကျွန်တော်ရဲ့ချယ်ရီတို့ချယ်ရီတွေတော့ကျွန်တော်ကောင်းပါမယ်ရှားပါတယ်ဗျာမသိလို့မှားတာပဲသူတို့ကောပြီးနေတော့လဲလဲနေကိုစိုက်လို့အကောစိုက်လို့တိုင်းဝဲနေတယ်เจมวนเอาจนสิบไปเนาะจนเซียวลุลุไปแล้วหนิไม่ยอมล่ะหนิไม่ยอมล่ะโหโดนแค่ชิเปียวอ่ะยะๆๆๆชิเปียวเนาะအားလုံးကြည့်ပါတကယ်ချင်းဒီဘာမှသိပ်ဘူးနေနဲ့ငါ DJ လာလို့ရှိရင်သူကလည်းသူအားလုံးโอเคသွားလိမ့်မယ်โอเคโอเคဆိုတော့ဒီမန်တာအာဆိုင်မိုင်းရဲ့ DJ ဆိုတော့ဘလို့ပြောပြမှလည်းကျွန်မသိချင်ဟုတ်တယ်လို့ပါတယ်လို့ပါနေခင်းမှကြရင်ရဲလေးရတွေ့ DJ အစီအစဉ်နဲ့တခြင်းတွေပြောချင်ဆိုပြီးဒီဘက်ကြမယ်ဒီဘက်ကြမယ်အားဆိုရင်ကိုစင်တူကညပိုင်ပေါ့ဟုတ်တယ်ကိုစင်တူကညပိုင်နေခင်းမှရေသောလို့ပြန်မောင်းရတယ်ပြေးတယ်သူကဆိုင်ဝင်နေညပိုင်ကြတယ်အကြောင်းမှလည်းပဲလေတော်တော်ချမ်းမတဲ့ရှိလို့ရှိပါလေ။ဒါပေမဲ့ဒီလိုမျိုးဆိုင်းဝင်းနေပါရင်လည်းပြင်နေမှလည်းပြောင်းနေရှားပါလား။ဒီကနေ့ကဒီမှာတော့ဒီကနေ့တော့ဒါကကျွန်တော်မြင်တာဆိုင်းဝင်းနဲ့ everything ကိုအိတ်ကညမယူရယူချင်းမှုချစ်ဖို့ဟောက်တယ်လေ။ကျွန်တော်အဲ့ဒီ delay တွေကိုထိနေတယ်။ကျွန်တော်လည်းစိတ်ရတယ်လို့ပြောတာပါ။ကျွန်တော်ဘက်ကလည်းအဆုံးကိုညွှန်သားပေးတာ။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ဗျာ။ဟိုကျွန်တော်ကတော့လေကျွန်တော်ရဲ့ဒီမန်းနဲ့ကြီးမနက်လေးမျိုးမှရှိရမနက်တွေအားလုံးနဲ့မှအထူးကြဆုံးဖြစ်ရင်ကျွန်တော်ကျင်းတယ်ချယ်ရီပါလာရင်မနက်ရောက်မယ်ချယ်ရီပါလာရင်ချယ်ရီကနှစ်ပေါင်းများစွာကွဲနေတဲ့ဇလန်းတစ်ပုဒ်ကိုပြန်မောင်းထုတ်ပေးလို့ရတယ်ဟုတ်ပြန်မောင်းထုတ်ပေးလို့လို့အမနဲ့ကိုရောပါဘူးကုသတော်ဖရားမှမသိမသာစိတ်လေးမျိုးလို့
ခေါ်ရင်ကောင်းမလားအကိုလို့ခေါ်ရင်ကောင်းမလားစဉ်းစားရနေဂျားရရအတိုးဆိုပြီးထွက်သွားတာခွင့်နော်ညအကိုကံရံကြိုက်တယ်နော်ကိုညာချင်တော့ဘူးကွာညာချင်လဲညာလိုက်ပါအကိုဒီကအညာခံနေတာပါအညာခံရတာညာလို့ဒီကအသေးဟာအသားချနေပါပြီဟာအိုင်တွေ့တိုင်းခြေစေးတဲ့တည်းမှာကိုမပါဘူးကွာသူများသားသမီးကိုလည်းကြောရရုံမကြံတတ်ဘူးချစ်ကိုကြောက်လို့တိတ်တိတ်ကလေးရှောင်ပုန်းနေတာကိုပုန်းတဲ့နေရာမှာချစ်ကရှိနေသေးတာကိုကိုမရှောင်ကြတော့ဘူးကွာဒီတည်းများလူအမဲ့သူပါအာနုရဲ့နှလုံးသားပိုင်ရှင်ဆိုတော့ထားရင်လည်းနေခဲ့ရမယ်ဘဝပါသွားရင်လည်းပြီးခဲ့ရမယ်ဘဝပါအိုးအမင်းရှိတာလည်းမပြောစမ်းပါနဲ့ကွာကိုအရာရာကိုရင်ဆိုင်ကိုဆုံးဖြတ်ပြီးပြီပောင်းချင်ကိုကြောက်နေရတော့အမှန်ပဲဓာတ်နဲ့ထိုးတဲ့ဒဏ်ရာထက်စကားနဲ့ထိုးတဲ့ဒဏ်ရာပိုပြင်းတယ်ဒီကလေသူ့လူတွေကဲ့ရဲ့မှာကိုစိုးရင်နေသီလာ။အော်လူတွေကဲ့ရဲ့မှာတော့စိုးတယ်။ကို့အသေးနှလုံးကွဲမှာတော့မင်းမစိုးရင်ဘောဟုတ်လား။ကို့မင်းကိုမခွဲနိုင်ဘူးကွာ။ဟိုဖျားပခင ဒီတွေ့နေတာလေအဲ့ဒီတွေ့ထဲမှာရောအညူပါရဲ့လားမင်းမပါပဲကိုဘာမှမတွေ့နိုင်ပါဘူးကွာမင်းနဲ့တော့ကိုမတွေ့နိုင်ဘူးဆိုတာမယုံပါ toi le zooတို့အပေါ်မှာချက်ရှိတာ။ဟုတ်။ဟုတ်။
တော့ပါပြီဘူးမဆောက်အောင်ဆနေတာမဟုတ်ဘူးဆတာမဟုတ်ရင်ဆုံးတာပေါ့ဟာဝါနောက်နေရလဲမဟုတ်ပြောင်းနေရလဲမဟုတ်တကယ်အတီးချယ်ရီဟာဘာတော့အဲ့ဒါဘာပါကြည့်လာအနေကဘလို့ဖြစ်တာလဲချယ်ရီရဲ့ဘာလည်းမသိပါဘူးဟာအဲ့ဒါလေဖိဖိတော့မမေရောက်ခံနေကြရမှာပဲဆောင်းလာဝင်လာတာဟာအလုပ်ကိစ္စရေးကြည့်လို့ဆိုပြီးအတင်းခေါ်လာတယ်အေးဖို့လေအလုပ်ကိစ္စဆိုတော့လည်းရေးကြည့်ရမှာဒါမင်းစကားရလားဟာမင်းမိသားစုတူတူပြန်နေလို့ကြိုးစားရတာဘယ်ဟာမှအရေးမကြီးဘူးပါမနေ့ကလေစဉ်းစားကြည့်ရစ်ဒီနေ့မမေမထင်မှတ်ပဲဘာကလေးပြုတ်လာတဲ့အချိန်မှာသူတို့မျက်နှာရဲ့ဘယ်လိုဖြစ်သွားမလဲဆိုတာငါကတော့အဲ့လိုမစမ်းစမ်းမိဘူးဟာဟုတ်ဒီနေ့မမေဆုံလို့ရှိရင်အစင်းမပြေပါမလားငါစိတ်ကြည်နေတာသူတို့မျိုးဆုံကနေလဲကြောက်မမေကဖုန်းပြောပြီးလက်ထွက်သွားတယ်ဘာဖြစ်စိတ်တက်ကိုကြောက်သွားတာလဲဟာဘယ်တော့ကလဲဘာလို့စိတ်တက်ကြမှာဒီတစ်ခါမှအာမင်လို့ရှိရင်နောက်တစ်ခါကြိုးစားမှာပေါ့ဟာနင်ပြောသလိုနောက်တစ်ခါတော့ကြိုးစားကြည့်ရမှာဒါမဲ့ဖေဖေကိုစိတ်ရမှနေခေါ်ထုတ်ရတာခဏခဏဆိုမကောင်းဘူးဟာဟာနားလဲပါတယ်ဟာမမေကိုလည်းလေအပြည့်တူထားဖို့စီရင်ကလွယ်တာမဟုတ်ဘူးဟာဒီတခါတော့အမှားရင်မရှိအောင်လုပ်ရမယ်ဟာသူတို့နဲ့ရောက်စုံမဲ့နေရရေးကြည့်ရနော်တယောက်နဲ့တယောက်တေချာပေါက်လည်းမြင်ရမယ်မြင်ကွင်းလည်းရှင်းရမယ်ဆိုရင်မန္တလေးတောင်ပေါ်ကမွေးနှကောင်နေရာဆိုရင်နေလို့ရှင်တဲ့နေရာကွက်တည်တယ်โอเคပြည့်ရှိတယ်လို့မှမဟုတ်ပဲဘာလို့ကြောက်ရမှာလဲငါ့အမြင် तू ဘယ်လိုနေမလဲစင်ပြုတ်မျက်နှာစင်မဲမကြည့်ဝင်တယ်လို့ဖြစ်မလားငါ့ကိုပဲအရှုံးပေးပြီးတောင်းမှမလားကြည့်ရသေးတာပေါ့နူးနေရုပ်စင်လှပါသေးမှာโอ้เมนอซุซีล่ะสิ่งสีอุษาเจวบาแลคุณน่ะบามาบารากาโอ้ละไม่มาจิจาอีกาไงแกยောက်ดะกาနင်တို့ကြောင့်အစော်ကားခံနင်တို့ကြောင့်ငါအဆက်ကွဲရတာနင်တို့နဲ့ငါ့ကိုမန္တလေးရအောင်ခေါ်လာတဲ့အချိန်ကြီးလိုက်လားဟဲ့ဟမ်ခလေးတွေရဲ့ခံစားချက်ကိုလည်းအမတစ်ချက်တော့ငဲ့ကြည့်ုံလေငါ့ရဲ့ခံစားချက်ကိုသူတို့ကမကြည့်ကြတော့ဘူးလားမမီးရဲ့ခံစားချက်ကိုမကြည့်တာမဟုတ်ဘူးလွမ်းမားနေမမီးရဲ့အမြင်နဲ့မမီးရဲ့မာနရောတက်မှတ်ပေးနေတာတက်မှတ်တယ်ဆိုတာရိုင်လဲနေမှာတက်မှတ်လို့ရအခုငါ့ဘဝဘုံဘုံလဲခဲ့ရတာတက်မှတ်လို့မရတော့ဘူး။အေးတက်မှတ်တာလည်းငါမခံချင်တော့ဘူး။မမီးရဲ့တမီးနဲ့ဗရောက်အတွက်မမီးရှင်နဲ့အတ္တရဲ့မာနတွေဖယ်ထုတ်ပေးပါ။ညီနဲ့ဗရောက်အတွက်ငါရှင်နဲ့မှာတသက်လုံးစာအတွက်ထည့်ထားပေးတာပါ။မိသားစုကိုအရက်လောက်သူ့ရဲ့ဂီတလောက်တန်ဖိုးထားတဲ့လူတယောက်ကိုတော့ငါရှင်နဲ့ပြန်ပြီးဆွဲမသွင်းနိုင်ဘူး။မမီးနဲ့အဖေကိုပြန်ပေါင်းစေချင်တဲ့သမီးတို့ရဲ့အိမ်မက်ကိုတော့မဖြတ်ပြစ်ပါနဲ့မမီးရဲ့အခုမန္တလေးတကြမှာ promotion လုပ်တယ်ဆိုတာလေအတိတ်ကမမီးနဲ့အဖေကိုပြန်ဆောင်စေချင်လို့ငါသိတယ်နင်တို့ရဲ့ညှို့ဝှက်ချက်တွေကိုငါအစိုးရရဲ့ရိတ်မိပြီးသားဒီမှာ cherry အေးညလုံးကိုညာလို့ရတယ်အသက်နှလုံးကိုတော့ညာလို့မရ cherry အေးလို့ဘလောက်ပဲပြောပြောငါရင်ငွေနှန်းကိုရောက်လာတာပထမဦးဆိုတာငါအသက်နှလုံးကသိတယ်ငါအသွေးသားတွေကသိနေတယ်ငါနော်
ငါသမီးကြီးကိုပို့လိုက်။ငါရင်ဝင်ရတဲ့ငါသမီးကြီးကိုဆွဲထုတ်သွားလိုက်နဲ့။နင်တော့ကိုနင်တို့လူသားကြီးလုံနေတယ်မဟုတ်လား။ကြောက်ကိုမမလည်းငါသမီးကြီးမမလည်းကြောက်။ဖိနာမမမမီရဲ့။အဖေကလည်းတော်ရချေကြီး။ညို့ငါသမီးမလို့ဒီလောက်ထိတန်းကြီးခံနေတာနော်။ငါဒါလက်မခံနိုင်တဲ့စကားကိုညှ့ချမပြောနဲ့။ငါမင်းနေတာငါသမီးကြီးကြောက်။ငါသမီးကြီးကြောက်မပြော။မမရဲ့။ ตามิจินสกาเปล่าเว้ยเอ๊ะซะๆเพียบๆเลยย่ะบาเลยกูมาเลยย่อกาอยู่เนี่ยรู้สึกล้อเนี่ยงาใส่ล้อดามากูตู้หลูอะยะตะมาหน้ามางาตะมีจิโหงาขะหน่าเลยดามะท้าจิมิต้าซุบัวเอาเผ็ดซี้แท้หลูซี้อ่ะเนี่ยงาตะมีจิโหงาอย่าเอาเปลี่ยนมีเว้ยเปลี่ยนตรงไหนงาเอาไอ้หลูชิเนี่ยปุ๊บไปซะ ตมิ้งคลิปเดียวกูอะเย็นมู้နေတယ်လူကြီးတယောက်ကလုံခြုံမှုမပေးနိုင်ပါဘူးဆိုရင်မနိုင်ပြီပါစေလေပါစေမှာမလာဘူးပါတောက်ချင်တာအရက်ချင်းတောက်ရင်ဘေးရောက်သွားလိမ့်မယ်အရက်တောက်မှာအထက်ရောက်မှာ ဒီစစ်တော်ဖိတောက်ချင်တာမလေးပါမယ်ပြောတောက်လိုက်ပါဖိရလေးမှာပါရဲ့နော်ဘာလေးမှာလဲမလေးပါဘူးငါတောက်ချင်တာအရက်လေးမှာပါလဲဆိုတော့သမီးရငါတောက်ချင်တဲ့အရက်ကြဒဇက်မှမဝဲမလာဘူးတွားငါရက်တော့ဘူးကြောင့်ဖြစ်ခဲ့တော့မှာဆိုငါသမီးလေးတော်တော်ဒုက္ခရောက်ခဲ့ပါလေငါလိုဒီနာတွေတယောက်ရှိနေတဲ့အတွက် งามมีดาสุเจ็ดเสียขึ้นเลยแกมาเลยน่ะยอมอ่ะเปลี่ยนไปดูซะพวกอ่ะ รีเซ็งเฮ้ยมาเลยเสียก้าวเลยเปียก้าวเลยก้าวเลยอู้ว่าจ้ํามาย่าတော့ดิอ้าอยากละอู้ก้าวหลอนไปเยอะเสียเสียรู้เจซูนี่ไปมาเลยเสียแต่ไม่เสียเลยโลกะนี้มาหลุพี่เนี่ยอติสิทธิ์เป่าออกมาเลยบัวหลุซู้มาเลยเสียอติสิทธิ์ชื่อเนี่ยบัวก็ดิอติสิทธิ์เก้งแม่เนี่ยบัวก็ย่อง ลุกขึ้นมาเลยจนกูไหลมาเว้ยเสียเนี่ยสว่าเปียตามเนี่ยแหละกันงาบ้าเนี่ยตูรามเบี้ยเนี่ยสุดเลยกันติดแต่สว่าจูลงเลยจนอติสิทธิ์เกมเนี่ยแหละกว่ากูยกแค่อ่ะว่ะเสียเอ้าจังจนตะมีนี่ญาติเนี่ยมาเลยเสียป่าวเจนได้มั้ย ยูยูเดียวเลยตะมีสุกูจนเราตะมีเลยไม่ทันเลยได้มั้ยเสียเลยจนเราอม่าดิโอจนเราตีมาเลยจนเราตีมาเลยเสียอม่าลงว่าเก็นเนี่ยหลูดิโลกะนี้เนี่ยมันไม่ใช่หรอกเนี่ยอม่ากูเมียนพี่แล้วอม่ากูเปลี่ยนหน้าปุ๊บก็เยี้ยจิตาเสียจนเราอติเสยชื่อล่ะเลยเสียจนเราเปลี่ยนมา จนเอาเยี่ยงเปสีแกเลยบัวกูจูซาพี่ก้าวออกเป็ดมาเสียอู้บ่าดีตั่วเค้าเหมี่ยวจนเราชี้จุเลยเปียโอเคลอลอเสียเค้าเหมี่ยวก้าวลงมาดีด้วยโตแท้มาแล้วเค้าเหมี่ยวสึกลิชิ้นตองปริลิเสร็จสึกเลยเนาะจนเราสึกกูจนเราตีนี่ของจูซาพี่ก้าวออกเป็ดมาเสียเค้าเหมี่ยวปริสิทธิ์ตาก็หนอกเสียไปมิดเลยเปีย
ပြပါလေဆက်စိတ်ပါဆက်စိတ်နော်မမမမေအမေမလို့ဖွင့်မပြောတာလေဟမ်အမေကျမကြောင့်အမေတခုခုဖြစ်သွားမှသူတို့တမင်းပြောခဲ့တာလားအပြစ်ရှိတဲ့တန်ခတ်တဲ့ပွဲမှာတမင်းမပါပါဘူးမိရဲ့ဘာပဲဖြစ်ဖြစ်တမင်းကမမီးရဲ့တမီးပါပဲတမင်းကတော့မမီးဥပ္ပကမပြုတ်နိုင်ပါဘူးဒီတားစုပေါ်မှာအဝမဲ့လူပြရတဲ့မှာမမီးတမီးမမီးမထားဒါကြောင့်မလို့သူ့ကိုငွေပေးပြီးတမီးကိုပြန်ခေါ်ဖို့မမီးလာခဲ့တာလေအမေထင်တယ်လို့မျိုးအဖေကတာဝန်နဲ့တည်းသူမဟုတ်ပါဘူးကံကြမ္မာရဲ့လှည့်ခွက်ကြောင့်အဖေပေါ်မှာသိနာကြရဖြစ်ခဲ့ရတာပါဒီဖြစ်ပြက်တည်းရဲ့တစားကတပီးတို့ညီမလျောက်ပါမေးရဲ့လူလောကကြီးရဲ့မှာအဖေလည်းရှိရဲ့အမေလည်းရှိရဲ့တာနဲ့တပီးတို့ညီမလျောက်ပါအမေတကွယ်အဖေတကွယ်နဲ့နေခဲ့ရတရားဝတ်ကျွေးဆိုရင်ဒီဝတ်ကျွေးချိန်မှာလည်းသူမစ်ဆူတောင်းနေပါပဲအမေမေစိတ်မာနေလို့ထင်သွားတယ်။ဒီတိုင်းကျတော့သူကတော်တော်အသေးနေလားအမီးဖေရဲ့စကားတွေကိုကြားလိုက်ရတဲ့အချိန်မှာသူ့မျက်နှာအရောင်တစ်မျိုးပြောင်းသွားတယ်။ရာဟုကသမီးဖေရဲ့အဖြစ်မှန်လေးကိုလည်းပြောပြလိုက်တော့ခုလိုအေးရလေရဲတော့တာ။အမဘုရားဘုရားဘုရားသမီးဆန္ဒတခုတည်းမမီးတရားရဆော့ပဲဒီလိုဖြစ်သွားတယ်။တမစင်ကောင်းမှမမီးရဲ့။မမီးစိတ်ပြန်လာလို့ပြေပြောက်တော့ရံလို့ပြန်လာမှာ။ဆပါတယ်တမီး။အနှစ်20လောက်အမှောင်လူတွေကိုရောက်နေပြီ။အလင်းတစ်ခုကိုမြင်ခွင့်ရလိုက်တဲ့လူပြားရဲ့ခံစားမှုမျိုး။မမီးခံစားလိုက်ရတာပါ။မမီးစိတ်ပြန်ပြီးညင်တက်လာ။နာနာနေနေကြိုးစားပြီးနေချင်တယ်မမေအကြံပေးမှပဲရံလို့ပြန်တော့မယ်ဘာတော့လဲအဖေကိုမင်းမပြန်ဘူးပြီးမမေစီရောက်လာမှာပါမမေရဲ့အเจ้าတွေကများလဲများတယ်ကြီးလဲကြီးတယ်ဒါပေမဲ့မူလဓုတွေကကြီးလို့တော့ပြိုလဲမသွားနိုင်ဘူးအဲဒါလိုပဲဘဝမှာဒုက္ခတွေအစင်မပြေမှုတွေညက်ရည်တွေဆိုတာဒီပထိုးတော်ကြီးရဲ့အကြောင်းနေနဲ့တူတယ်။ပင်ကိုမူလစိတ်တဲ့အင်အားကြီးမှမယ်။ခိုင်မှမယ်။တတိကောင်းမယ်ဆိုရင်ဘဝကိုပြိုလဲအောင်ဘယ်သူမှမလုပ်နိုင်ပါဘူးဗျာ။ကျွန်တော်ကဒီနေရာရောက်တိုင်းဒီလိုပဲအမြဲခံစားရတယ妈妈比妈还老拉嘞咯，我听见不？表嘞是吧？突然觉得谁留下的？奶奶家拉的爱戴的腰带，你妈奶奶修给你啊？监控是要让妈妈。第一道帮接吧。ကျွန်တော်လည်းအရန်လူလာပဲနော်အခုအစားနဲ့ပုံဝင်ကြောင်တာဂျပန်နိုင်ငံကလူငယ်တယောက်ဆိုပြီးသိရတာ
ကိုကိုကိုပြန်ကြည့်နေရတယ်ပဲဗျာဒါဘာလို့လဲဒါကျမချစ်တယ်ပါကားတိုက်ပြီးတော့ဖိတ်သွားပါတယ်ဘုန်းကြီးတော်ရှိပါအော်စိတ်မကောင်းကြပါဗျာအယူမီအဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်စိတ်မကောင်းဖြစ်ခဲ့မှာပဲเนาะကျမတွန်းတွန်းနေသွားတာအယမ်းပျော့ပါတယ်ကျမจิตအတပြန်ရှင်လာတယ်လို့ခံစားရတယ်ကျမတွန်းတွန်းကိုအယမ်းတန်ရုံစီရှိပါတယ်ဖြစ်တယ်မမီနဲ့အဖေတို့ပြန်လဲအစဉ်ပြေအစီအစဉ်ကတော့ကန်တရားရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်ပါတယ်နောက်တစ်ခုကချယ်ရီရဲ့မန်တပ်မှာကူညီပေးကြမယ်သူအားလုံးကိုချယ်ရီကျေးဇူးအများကြီးတင်တယ်ချယ်ရီနဲ့ဘာဝဲအိမ်မက်ဒီအများဆုံးဖြစ်လာပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျမလည်းဆုတောင်းနေပါတယ်ကျွန်တော်ကလည်းဆုတောင်းပေးပါဆရာနဲ့ဆရာတို့တော့ပြန်လဲပေါင်းစည်းပြီးတော့ပထောက်တော်ရဲ့မိသားစုဘဝလေးပျော်ရွှင်ရှမ်းမြေနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဗျာ။အဲ့လိုဆုတောင်းနိုင်ရမယ်ဆိုရင်ကြီးညိုရတဲ့ချယ်ရီအတွက်ဆုတောင်းပေးချင်တာပေါ့။အတွင်း39မင်းအပြင်39မင်းတရားတစ်ပါးသောမင်းပုံလို့ပါလေအပြစ်ရှိရင်ခွင့်လွှတ်ပါလို့မတိမွန်းလင်းမတိမိုးချုပ်တဲ့လင်မယားနှစ်ယောက်ပြန်လဲပေါင်းစည်းပါစေလို့ကြီးညိုကဆုတောင်းပေးချင်တယ်နုံ။ဖိုင်လာရွတ်နေရလေဒါနှက်ပွဲမဟုတ်ဘူးငိမ့်နေအင်းရေကုန်ရှိကိုလည်းငယ်ကိုကိုကသာကိုဆူတောင်းပေးရဟာမကောင်းနဲ့အမနဲ့မြန်တချမ်းဖွင့်ဝဲနေရှိရတချမ်းအကျိုးနေဆိုတော့တချမ်းမန်တာမှာရေကစားနေတယ်ဒီလူတွေအားလုံးဒီဟိုတယ်မှာအိပ်ဖို့ပဲကျွန်တော်စီစဉ်ထားရဟုတ်တယ်ကောင်းတယ်ကဲကဲကဲချယ်ရီတခြားဘာပြောချင်သေးလဲဘာအစီအစဉ်ရှိသေးလဲမရှိတော့ပါဘူးလေးရမှာဖြစ်လို့လဲဘာမှမဖြစ်ဘူးပိုက်ဆံနေပြီဟာစားအောင်ဟုတ်ပြီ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 ဘဝတော့မှချယ်ရီနေဟင်ဘဝနဲ့တက်မှာပြောင်းနေတထအမားတို့နဲ့တောင်းနေလိုက်နော်ဟုတ်ဘဝနဲ့နဲ့မှာကြီးညွန့်နေလေးနဲ့ဟာနေနေအဲ့လိုလိုလိုပဲရမလဲဒါကြီးအတိတ်ပဲမရှိဘူးလေအဲ့ဒီလိုလိုကြီးညွန့်က303မှာနေနော်ဒီ300နှစ်မှာကသမီးနဲ့ပြောင်းနေနေလိုက်မယ်300တက်မှာက400ရနေโอเคဟာချွေးရလေခုနအစီအစဉ်တိုင်းမကောင်းပါလေဟာမရောမရောဒီအစီအစဉ်မှာပြောတော့ဗေးပြောတော့နင့်သဘောနင့်သဘောအိမ်မှာဟာဒါမျိုးတော့ဘယ်ရမလဲအေးမာလှုပ်ထားဖို့ချယ်ဒီရဲ့နင့်သဘောပါခလိုက်အခန်းနံပါတ်300နှစ်မှာကြီးညိုနေလေးနဲ့အခန်းနံပါတ်300တင်မှာပထောက်အခန်းနံပါတ်303ဟာချယ်ဒီဒါခမောင်းနှစ်ယောက်စုံနဲ့ကိုယ်မယ်အကောင်းဆုံးအခွင့်အရေးပဲဟင်းအခန်းနံပါတ်ဒီလိုဘာလို့ရမှာလဲဘာကွယ်ဟောခမောင်းပိန်းလိုက်တာညာဝေးလိုက်တာခင်ဗျားတို့နှစ်ယောက်စလုံးအတူတူစကားထိုင်ပြောမယ်အခွင့်အရေးတွေဗျာဒီလိုတွင်ပြရအောင်ရခဲ့တော့ဟုတ်တယ်မလေးဟုတ်တယ်ဒီအချိန်က
กายันตะคู่ผ่านดีบ่อกาวต้องเฉยมั้ยด่าบ่อะแล้วก็ถ่ายไปเนี่ยเฉยคงเลยตั้วมั้ยครับมั้ยเอ๊ะเฉยบ่นอกบ่ก่อนแล้วอ้ายผิดๆไปแล้วผิดเลยครับผิดเลยครับตรงนู้นบ่ล่ะหนูอัญญูบ่ากูล่ะถ้าเปล่าอย่างชื่อโหลเลยเปล่าหลีฉิดดิม้วนจั่นนี่แล้วกัวกูไอ้หลุไม่อยากดีมาแล้วดีหลุเว้ยหินแม้ฮาตาตาเนี่ยตะคู่หลุนี่หลุเว้ยดีล่ะโลอัดแต่ฉิดดิผีซี้ไปกูกูคั่นลาได้บ่าล่ะกัวกูซ่อมนี่แหละไอ้หลุนี่ก็เลยอนายมีอยู่บ่าเนกูลาได้บ่าล่ะอยู่ตะคาขึ้นน้ําเลยหลีอ๋อโหปอกควายแล้วฉะเลยอ่ะฉะเลยตึกจี้อ่ะหมอบูဟိုအဲ့ဒီကိုလာရင်သူတို့ခန်းရှည်ကဖြတ်လာမှာသူတို့ရိတ်မိသွားလိမ့်မယ်။ဦးအကူရေအမျိုးမလာရေးပါဘူး။ဒီညာလေးကြီးရှက်စရာ။ဒီညာကိုနဲ့ညူနဲ့အချစ်ပြန်ရမယ်လေ။ပိုချစ်တဲ့သူကရောက်အောင်လာကြည့်ဘလို့လဲ။အဲ့လိုမျိုးဆိုရင်တော့အရှုံးမပေးပါဘူး။အားမေးလိုက်လို့ဒီလား။ကိုကလည်းအရှုံးမပေးပါဘူးကွာ။ဘယ်သူအရင်ရောက်မလဲလို့စောင့်ကြည့်။ဒီနေ့ခေါင်းလိုက်တာကိုယ်လည်းမိပိတ်တာကိုယ်လည်းမိပိတ်ထားမယ်နော်โอเคကိုယ်လည်းမိပိတ်ထားလိုက်မယ်ချေရိုးအိမ်မက်လေးအကောင့်ထဲပေါ်ကအရန်ကောင်းပါမယ်နော်တကယ်တောင်းတနေတဲ့သူတွေအတွက်ကန်တရားမျက်နှာသာပေးတတ်ပါတယ်ချေရီရယ်ဖန်တီးနိုင်ခွင့်မရှိရဲ့ဘဝဆိုတော့လေကန်တရားကိုပဲစောင့်ရအောင်ပါဘူးလေသောက်မှာကြာပြီ။ဒါကိုစင်ကျူခဏမတော့ရတဲ့တဲ့ဒါပြောင်းနေတယ်ကဲ။ကဲတော့ကိုညို့စီကိုလာချင်ပါတယ်ကွာ။ဆိုင်မဲ့အညူပူချစ်တဲ့ရတာလေးကိုလိုချင်လို့အညူလာလာကိုပဲချိန်မိပြီးစောင့်နေတာပါ။အခုစီကိုလေအညူလာချင်ပါတယ်။ဒါပေမဲ့အညူရင်ထဲမှာအခုပူချစ်တာကိုပဲလိုချင်တယ်။ဖြစ်ပါမယ်ဗျာ။ဖြစ်ပါလေဗျာ။ဖြစ်လို့မီးတော့ပိတ်တယ်။ခင်ဗျားတို့ကိုလုံးကန်ကောင်းပြီ။ကဲတော့ဆက်မယ်ဗျာ။မဖြစ်ပါဘူးဗျာ။ဟာဒီဘောင်းကိုဒီဟာဖြစ်နေခင်ဗျာကြောက်တာနေတော့သွားစမ်းပါဗျာဟုတ်ခင်ဗျာအပြင်မှာရှိမလားကျုပ်ရှိကျုပ်ရှိဟုတ်တယောက်လည်းအချက်ပြီးနော်အချက်ပြီးမှာကျုပ်စေပြီးမှာဗျာကဲပြီးအောင်ကဲသွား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 ကဲခဲနမတော့ရတော့ဒါချိန်ကြီးခဲဟာတူလာပြီသူမအိတ်သေးပဲ။ငါ့ကိုတတိယနေရဖြစ်မယ်။ဟိုရင်းနေခုန်လိုက်တာ။အိုးအကူရဲ့။ကတိနာဟိုတော့ရောက်လာပြီ။လက်ကလေးကင်လေးရှိခုန်ရင်တော့ပါပြီတော့ရဲ့။အနာရောက်လာပြီ။ရှင်နေခုန်လိုက်တာ။ညှုပ်လက်ကလည်းကြမ်းလိုက်တာဟဲ့ပေါ်ဆိုတော့ရဲလေမိပါအကျုံနေရလဲဒီချိန်ကျမှကွာရှင်နေရလဲခုန်လိုက်တာချီနေရငြိမ်သက်နေရဆိုတော့အထက်မှာဇာလန်းကောင်းနေပုံရတယ်ဟိလက်ကလေးကလည်းနူးညံ့လိုက်တာကွာအနားလေးတစ်ချက်ပေးခွင့်ရရင်ညှို့ရဲ့မင်းမျက်နှာလေးဒါလီယော့ဟာရီ啊好看不知道你们离开你就看我看你把他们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 哎我跟你讲了哎我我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 我哦，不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 ，
好了，等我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 。好嘞，千里，千里，等我，等我，谢谢，多啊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 ，明天多。好好好，千里，我来吧，走。走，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 走
ခဏဆောင်ရအောင်နော်ညံတော့လားဟုတ်လေရှိသေးတော့ရအောင်ဖေမြန်မြန်လုပ်ခါလေးလောင်းကျင်တာပြီကွာဘုရောမြန်မြန်လုပ်ွားရအောင်ဆိုင်ရရယ်ဘာလို့ပြရလဲဒီနေ့တကယ်ကျွန်လေးယူမြတကယ်ပြရလို့တကယ်ယူဦးစေးကလောင်းရတယ်အဲ့ဒါကျွန်တော်ကပြန်ရလို့ရတယ်ပြန်လောင်းပြန်လောင်းပြန်လောင်းတော့တော့တော့ပြန်လောင်းပါကဲကဲလာတော့မယ်ဘာလို့လဲဆိုင်ကဲကျေးဇူးရှင်လေကိုလေးစားကိုသိရတော့ဖေအောင်နှလုံးသားထဲမှာသိသိထားတဲ့စိတ်ရဲနေထားတာပေါ့ဘာမှမနိုင်ငယ်တန်ရုပ်တွေနဲ့ကြည့်ထားရွေးစရာအကြောင်းမရှိဘူးကဲဒါဆိုလဲလောင်းစီဗျာဟုတ်တယ်ကိုစီလို့လာဟဲ့ဗျာချေရီနော်မဟုတ်လားဟုတ်ဘူးတယ်လေရှိနေတယ်မဟုတ်ဘူးဒီပဲလားဒီပဲလားဒီခေါင်းဆုံးပါလိမင်းနေပြန်ပြီမဟုတ်ဘူးမင်းရတဲ့တော့မလားမအောင်ရင်းနိုင်ဒီလောင်းထပ်ဝိတူရောက်တဲ့သူ့ကိုနှလုံးသားနဲ့ရင်းပြမှာဆိုတော့နှက်ရှိုင်းနေအဲ့ဒီထိုက်တဲ့နဲ့ဆူတဲ့သူ့ကိုရမှာဖြစ်တယ်ကဲဒီလိုလေအမှန်ကိုရွေးချယ်နိုင်ရင်ဖြစ်တယ်ဆိုတော့เก๋เก๋เก๋นะเนี่ยเราเจลลี่ป่วยเว้ยเฮ้เจลลี่อ่ะเคดูหมอบูสรอกแกปะพี่เชอรี่เอ้ยฮะฮะดีๆๆเฮ้ยกินแน่หรอเชอรี่เอ้ยเดี๋ยวๆๆๆๆๆๆจะด่าอะไรมาฮะครับเนาะอื้อเฮ้ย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 น้องมาเลยป๊อกๆอย่าน้องมาအာ။ဒါ ကြည့်ရရဲ့ကြည့်။ညတော့ကလေနင်းနဲ့ကြည့်လို့ရောပိုင်လေးမှာတလား။သူတို့မြောက်ပြီးသွားရအောင်။ကဲလာတော့သွားရအောင်။ဟုတ်ပါတယ်ဟုတ်ပါတယ်။ကြည့်ညို့ကြည့်ညမို့ကြည့်ညို့ကြည့်ပြီးပါလို့လည်းမသိဘူး။ကြည့်ညို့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 好金牛哦不不不金牛嗯干嘛他姐你哪哦你哪哦对是是对嘿你哪你怎么了你哪了啥地有说的家一碰上都不要理清淡家用的都要丢他把我那一点去了就好ဟုတ်ပါတယ်ဗျာအတူရတဲ့စိတ်ကိုပြန်ပြောင်းနေတာရှက်စရာမဟုတ်ဘူး။ဟာအစ်စ်ကိုအစ်စ်တိုင်းစက်နေတယ်အောင်မေကျူစား။ဟုတ်တယ်ဟုတ်တယ်။ဟာဘာလို့ကြောက်လဲဘာလို့ကြောက်နေနေနေဒီနေ့တကြံအကျုံနေတယ်ရေလောင်းလို့ရေလောင်းတယ်လေအကျုံနေရေလောင်းရမယ်။ဒီနေ့ကျုံနေကျုံနေလောင်းတော့အာမိုက်ကွာအရှမ်းကိုမိုက်သွားပြီဒီနေ့တကြံအကျုံနေကတော့မြစ်ပါရေတွေပြီးဖြားလိုက်ပြီတကြံကြီးအရှမ်းလောက်သွားပြီအလားပါတယ်စူဝေးတဲ့အချိန်နေဗျာညနေဆိုရင်မြို့တော်ဝင်တကြံမန်းနဲ့ဖွင့်မရှိရဲလမ်းမပေါ်မှာတကြံကားတွေအများကြီးနေမြို့ရဲ့မန်းနဲ့လေးသူမန်းနဲ့လေးသားတွေအားလုံးဟာတကြံမပွဲကိုကြိုဆိုကြပါ
ဒါတဲ့တကြအရန်ပြောဖို့ကောင်းပါလေဒါတွေကများကြီးပဲနော်ဒီမီယာတကြအကြမြင်တော့လောက်ပြောလောင်းနေပြီဒီချက်တော့ဘူးပြောရေတဲ့နေကျေဒီတော့အတွင်းနေရောစင်ကျူနေပတာတော့အင်းရတယ်ချစ်တော့အရန်ကောင်းပါလေချမဆင်းလာမိတာတစ်ခုရှိတယ်ရေတဲ့ပြောပြီးနေကြတာနဲ့စင်ကျူပြောပြီးနေကြတာကိုအခုပေါင်းလိုက်ဖို့ခောက်နေတယ်ပါ သူတို့နေရောကလူတို့ရတွေ့သူတို့တတ်တည်ကြတာလေရောပြင်းကြတာလေဒီမှာချစ်ချစ်တွေ့တယ်တေချာပြောရင်သူတို့နားတယ်ပါဘူးအင်းယူမီပြောတာမှန်တယ်ဂီတမျိုးစားမတူရင်မဲရည်ရွယ်ချက်ချင်းတူရဲသူတို့နေရောကိုပေါင်းစပ်ဖို့စူးစမ်းကြည့်ရမယ်ရေးလေးနဲ့ကိုစင်တို့ယူရောရအောင်ပြောကြည့်ရပါနော်အစင်ပြပါစေတော့စူးတမ်းပါလေ ကိုရေချေရုပ်ဖွဲ့ကိုလေမန္တလေးပြည်သက်ကအရန်အားပေးရပဲကိုစိန်တို့ဖွဲ့ကိုလေသဘောကျကြတယ်တိလားဟာနေရောညာချေရီမန္တကစီကားနေရပဲချေရီရှင်နဲ့အပြော်တွေရလေအဲ့မန္တလေးကကျုံးရီလိုပဲပြေရှမ်းနေရပဲစားရကူညရေရုပ်ကျေးဇူးပါပဲကွာဟောရေငါဒီနေ့မရုံခေါ်ပါလေခုကြီးကြောင်းစရာတခုထပ်ရှိတာလို့သူတို့ကွာအခုဆိုရင်တကြံအတက်နေကိုရောက်တော့မှာပျော်စရာအကောင်းဆုံးအချိန်ကြီးကိုနှုတ်ဆက်ရအောင်မယ်ပေါ့
အဖွဲ့နဲ့ကိုစိန်တို့အဖွဲ့ကိုပေါင်းပြီးနှုတ်ဆက်တဲ့စီစဉ်အနေနဲ့မဖြစ်နိုင်ပါဘူးကွာဘလို့မပေါင်းဆက်လို့မဖြစ်နိုင်ပါဘူးအရှိနဲ့နောက်ဆိုတာတီးကြသည်ရှိနေတဲ့စန့်ကျင်ဘက်အရင်တစ်ခုပါသူ့အောင်နဲ့သူရှိပါစီကွာနေထွက်တာနဲ့နေဝင်တာပဲကွာတာပါကွာအရှိနဲ့အနောက်ဆိုတာနေမင်းသွားလမ်းကြောင်းတစ်ခုတည်းပေါ်မှာပဲရှိနေတာအေးအဲ့လိုပဲဂီတဆိုတာလည်းဘယ်ဂီတပဲဖြစ်ဖြစ်အမှုပညာလမ်းကြောင်းတစ်ခုတည်းပေါ်မှာပဲရှိနေတာဟာမောင်စီတို့စင်ခံကားကွာရွှေဖနက်စီးတဲ့လူလေဒီကျုံရင်နဲ့ပတ်တာပီတရားမှာသေဖနက်လျှောက်သွားနေတဲ့လူလေဒီကျုံရင်နဲ့ပတ်တာပဲတကြံမှာအနိုင်အမြင့်မရှိဘူးကွာဆင်းရဲသမားလေးခေါင်းပေါ်မှာဆိုပြီးတော့ပရုပ်ပန်းအယောင်ပြောင်းမသွားဘူးသင်ကိုထောင်ချီပြီးချမ်းသာတဲ့တထည့်ဧကန်းမှာမို့လို့ပုံပွဲရဆိုတာမရှိပါဘူးစိန်တို့ကကြံမြတ်တယ်အဲ့တော့လှတယ်အဲ့လှနေတဲ့တကြောင်ဂီတနဲ့ပေါင်းလိုက်တဲ့အခါမှာတို့တဲ့လုံသားတွေအားလုံးဟာမိုးပေါ်ခုန်တက်ပြီးကကျင်တဲ့စိတ်တွေပုတ်သွားတဲ့အထိပဲကွာအေးတွေးမခွဲတဲ့တကြံမှာမင်းတို့လူငယ်ချင်းအချင်းချင်းလက်တွဲနိုင်ရမှာပေါ့ကွာဒါမှမင်းနဲ့မောင်ရဲလေးနဲ့ပေါင်းပြီးတော့အားလုံးပျော်ရွှင်စေမယ့်အစီအစဉ်တွေဖန်တီးပေးပါလို့ဆရာမင်းကိုတောင်းပေးချင်ဆရာစကားကိုကျွန်တော်အမြင်နားထောင်ခဲ့ပါတယ်ဆရာဒီတစ်ခါတော့ကျွန်တော်ငြင်းမရစေဒိုရမီဖာအတန်နေနဲ့ညင်းလုံးအောက်ပြန်ပလဲဆိုလေမြမရိုးအတန်လေးကိုဘလို့ရောမလဲဆရာအမျိုးသားဂီတဆိုတဲ့မိဖမျက်နှာအနောက်တိုင်းဂီတအိုးမင်းနဲ့တော့မတုတ်ခိုင်းပါနဲ့ဆရာ။ပရိပက်ကလှုပ်ခိုင်းနေတာမဟုတ်ဘူးစိန်တို့။တဟဆာတာလှုပ်ခိုင်းတာ။ဆရာမျိုးမှနေလေစိုက်ဆိုးပုံနဲ့မြန်မာပုံနဲ့ရောခဲ့တာပဲ။မင်းဆရာကြီးစိန်ပေးတာကြည့်ဦးမလား။မြန်မာတူရိယာနဲ့အင်လန်ကပင်သန်တီးခဲ့တာပဲကွာ။ငါပြောချင်တာတော့ကုန်ပြီ။စူပြရမှာမင်းခင်မိချင်းတဲ့လူငယ်တွေကိုခင်းနောက်ပြန်ပြီးမစွဲချင်ပါနဲ့တော့ကွာဒီမှာတငယ်ချင်းရှေ့ကိုပြေးနေတဲ့ခကြီးကိုမင်းဘာဖြစ်လို့ကျိုးအောင်ကြီးတွေနဲ့ခြိထားချင်ရတာလဲလွတ်လပ်ပေါ်ပါမှုကိုလူငယ်တိုင်းကြိုက်ကြပါလေအမေကျော်တွေးတော်နန်းခိုင်းနေတာမဟုတ်ပါဘူးကိုဂီတကိုလည်းကဘာတိအောင်တကားဖွဲ့ထွက်ကြည့်ခိုင်းနေတာပါငါဆရာကိုဂလန်ကဆန်လောက်တာမဟုတ်ပါဘူးဟာငါစိတ်ကငါခိုင်းလို့မရလို့ပါမပေါင်းတင်တာပေါင်းရင်မဖြစ်တင်တာလည်းဖြစ်ပြီပောက်ခွဲကုန်မှာစိုးလို့ပါမြမဂီတမှာလည်းမြူးကြွတော့လက်တဲ့စီးွားရရှိရပါပဲမြမပြီမှာမွေးပြီးမြမဂီတကိုမခံစားတတ်တန်ဖိုးမထားတတ်တဲ့လူငယ်တွေကိုလေကဘာကလည်းလေးစားမှာမဟုတ်ဘူးကဘာဆန်တာလည်းမမှောက်မြမဆန်တာလည်းမမှောက်အေးတယောက်နဲ့တယောက်အပြစ်မြင်နေတာကအမှားတယောက်နဲ့တယောက်အပြစ်မြင်နေလဲချစ်ခင်တာမှအမှန်ကွာမင်းမာနမျက်နှာကိုမကြည့်ပါနဲ့ကွာဂီတမျက်နှာပဲကြည့်ပါ
เอ้ยอะลูเว้ยอัตตะญัณนาหูไม่จีเนี่ยเปียวจินเนี่ยหลูเนี่ยยินเนี่ยอะเต็นะลงหูจีกีดาตะมาจินๆเล็ดดอลุไม่อยากอูสรอยุบซูลงมาเหรอกว่าจินเหมี่ยวเนี่ยเนนไม่เนเนี่ยเนี่ยถั่วแค่บ่ารอดิขิจีมาเปลี่ยนเบ็ดสรายันดูไม่หอบเล็ดต้วยบ่โก้ตั่วอินอากาวอ๋อกุนีเล่จินไปเยตูริผิดตวาบีมีเนยีโอปองเอยีนวยงวยสรอินอาผิดเดยูยาอตันโอกบ้าหันเนวินอองเท่นายโดลุงเงยอาลงด้วยตะเกอะอะตะคูยามาหลุมยาซีอาฮองโดซีมาอะเต่ลุ่นเนอเนไม่บีอูအစိတ်ကောင်းနှလုံးကောင်းနဲ့ဖြူစင်တဲ့ဂီတာနှလုံးသားတွေအားလုံးကိုပျော်စေတဲ့ဂီတာဂျမ်းဆိုတာအမုန်းပြိုင်ဝဲမဟုတ်ဘူးအချစ်ပြိုင်ဝဲရှင်လေးကအာကာတာပြိုင်ဝဲမဟုတ်ဘူးခွင်းလုံးပြိုင်ဝဲကွာมันน่ะกูดีใจท่าน่ะแหละสายอซีซินตะคู่กูตินเสร็จแล้วก็อืมชอบเย็นหมู่ไม่ရှိเว้ยดีใจท่าอ่ะแต่สายเดี๋ยวนะดีญากูเล่นมาเชซโซยเผื่อไปไล่ก็งาอะก็พอได้เชนี่ล่ะเออาจารย์กูมีสรแล้วดีซีซินนี่ก็ไม่ซื้อเสียอ้อบาเลยပြောว่าအတက်နေပါလေဒီမန္တကိုဘယ်သူမှလာမဖြေပြော်ဘူးဆိုရင်လေသူတက်တယ်ပတ္တလားပညာလေတချံရည်ကစားတဲ့ပြည့်တက်နားဆင်ကြတယ်ပြည့်တက်ပြီးအားလုံးကိုတဏီုံဖြိုပြီမယ်လို့ဒါဆရာပေါ်မှာပြောလိုက်တယ Don't worry, man. Go, me, mommy.
come on, come on. Ha ha. Oh, oh. Jan here to put like dog. Don't yard it like dog. Meaning a goose is like ball. Don't make a shitty back. I look in temple trap. Oh, don't need a new Johnny home. I target boot him. Yeah, he don't want money go back. Don't make a temple like that. He just got my net to go. When y'all back, come on, it's been my leg. Break that with me, Navy. Jane will let Kanye be. I look at who, yeah, Navy. Kai kai dum chan sam sim mo.